ဟုတ်ပြီအခုချိန်မှကျမတို့ဖရားရဲ့နှုတ်ကပတ်တော်ကိုအတူတူကွာသွားရအောင်။အော်ကျမအရင်မစိတ်လုံရှားတဲ့နော်အခုလိုကာလမျိုးမှာဖရားရဲ့နှုတ်ကပတ်တော်ကိုအရောက်ချင်းစီကိုဝေငှရတာကကျမအတွက်အရင်မစိတ်လုံရှားတာဖြစ်တယ်။ဘာကြောင့်မလို့လဲဆိုတော့ဒီအရာကနော်ကျမအနေနဲ့ ဒီပြရှိုံလေညီကိုမောင်တို့တယောက်ချင်းစီတိုင်းကိုခွန်အားပေးတဲ့အရာလေးဖြစ်တယ်လို့လာမဲ့အနာဂတ်မှာဘေး direction ကိုကျမတို့သွားရမလဲဘလိုမျိုးပုံစံနဲ့သွားရမလဲဆိုတဲ့အရာကိုဖခင်ပြောတဲ့အရာကိုပြန်လဲပြီးပြောပြခွင့်ရတဲ့အတွေ့အကြုံဖြစ်တယ်เนาะအဲ့တော့ကျမတို့အခုကာလကြီးကခရင်ဆိုးရုပ်တယ်เนาะကျမတို့ဒါပေမဲ့မကြခင်မှာလဲเนาะကျမတို့တွေဒီလိုမျိုး stay at home ကာလပြီးသွားတဲ့အခါเนาะ lock down လောက်ထားတဲ့ကာလပြီးသွားတဲ့အခါမှာဆက်ပြီးတော့ကျမတို့ရှေ့ဆက်ခရီးဆက်ရဦးမှာဖြစ်တယ်เนาะ hope ပါတယ် ကျမတို့မတူတဲ့ပုံစံနေတော့ရှေ့ဆက်ရမှာဖြစ်တယ်အရင်တုန်းကပုံစံနဲ့ကျမတို့တူမှာမဟုတ်ဘူးကျမတို့လုံဆောင်ရတဲ့အရာတွေကနော်အတစ်တော့ပုံစံနေနည်းဖြစ်ကောင်းဖြစ်နိုင်တယ်နော်ချက်ချင်းကြီးအရင်လိုမျိုးပုံစံမျိုးနဲ့ပြန်တော့ရချင်းမှပြန်တော့ရမှာဖြစ်တယ်ဥပမာမလေးရှားမှာဆိုရင်မလေးရှားနိုင်ငံရဲ့အစိုးရကမပြောလို့ဆိုရင် no alcala atanja lu suwei jin ni ko khwa myu thei bu lo tu ga pyo tha de bo no ho u er jo ma ro taniya ne taniya a yin law so ze twa lo shi yin lu ri pu pu ka ka twa lo ya akhu so yin no တကယ်နဲ့တယောက်ခွာပြီးတော့နော်တန်းစီရတာနေနော်တကယ်နဲ့တယောက်နော်ကားအတူတူစီးလို့မရတာတွေစသဖြင့်ဒီစီကန်းတွေကိုသူတို့ချမှတ်ထားတာဖြစ်တယ်ဒီအရာကိုလှအနည်းငယ်ထပ်ပြီးတော့လောက်သွားမယ်လို့ပြောတယ် stay at home ကာလာပြီးသွားလို့အလုပ်တွေပြန်တက်ရင်ောင်မှနော်အားလုံးတပြိုင်တည်းထဲအလုပ်တက်တာမျိုးမဟုတ်ဘဲနေပေါ့နော်အလှည့်ကျအလုပ်သွားရတဲ့အရာမျိုးတွေအိမ်ကနေအလုပ်လမ်းလှုပ်ရတဲ့အရာတွေစသဖြင့်နော် new implementation တွေအသစ်ဆုံးအရာတွေဆက်လက်ပြီးတော့ကျမတို့အနေနဲ့ကြုံတွေ့ရ အုံးမှာဖြစ်တယ်အဲ့တော့ဖီးယားသခင်ရဲ့နိုင်ငံတော်သည်မှာလေးပဲကျမတို့အသိんတော်တွေအနေနဲ့လေးပဲပုံစံအသက်တွေနဲ့เนาะအာကာလတစ်ခုကိုကျမတို့ သွွားရအောင်嘛ဖြစ်တယ်ဘလောက်ကြာမလဲဆိုတော့ကျမတို့အခုလုံးလုံးစေအနေထားမှာတော့မသိနိုင်သေးဘူးဖြစ်တယ်ဒါမဲ့လာမယ့်အနာဂတ်မှာပုံစံအသက်အချို့တွေနဲ့ကာလတစ်ခုကိုဖျက်ဆီးရမယ်ဆိုတဲ့အရာကတော့ကျမတို့သိကြတယ်အဲ့တော့ဒီလိုမျိုးကျမတို့သွားရမယ့်အခါမှာကျမတို့ဘက်ကလည်းပြင်ဆင်မှုတွေရှိဖို့လိုအပ်တယ်เนาะပြီးတော့ကျမတို့အနေနဲ့လည်းပဲချက်ချင်းကြီးအရင်လိုမျိုးအသားပြန်ကြမှာမဟုတ်ဘူးဘာလို့လဲဆိုတော့အခုဆိုရင်အလုတ်တွေနားထားရတဲ့အတွက်ကြောင့်မလို့မလေးရှားမှာရှိနေမြန်မာလူမျိုးတွေဆိုလို့ရှိရင် အလိုမလိုရတာအခုဆိုနှလားတဲ့ကိုရောက်လာပြီเนาะကျမတို့နှလားကြတဲ့အခါမှာအခက်ခဲတွေလေးအမြိုင်းငွေကြီးပိုက်ဆိုင်ရာခက်ခဲတွေရှိကြတယ်ဘာလို့လဲဆိုတော့ကျမတို့မလေးရှားမှာရှိမြန်မာလူမျိုးတွေဆိုလို့ရှိရင်တော်တော်များများသောသူတွေကเนาะလာဇာလာဇန် ရရဒူတွေဖြစ်ပါတယ်เนาะအဲ့တော့လာစာစားတွေဖြစ်တဲ့အတွက်ကြောင့်မို့လို့အလို့မရှိတဲ့ခါမှာအခက်ခဲတွေကြုံတွေ့ရတယ်အဲ့တော့ချိုးတွေလည်းအကျွေးတင်လာတဲ့အရာတွေရှိတယ်เนาะအဲ့တော့အခုလိုမျိုးကာလပြီးရင်ပြန်ပြီးတော့ငွေကြေးအတွက်လုံမမ်းရမယ့်အရာတွေရှိတယ်အချို့တွေကြတော့လည်းပဲเนาะဘယ်လိုမျိုးငါတို့အဲ့လိုမျိုးအခက်ခဲတွေကြားထဲမှာဘယ်လိုဖျားသခင်နဲ့ပတ်သက်ပြီးတော့ငါတို့ဆက်သွာရမလဲเนาะငါတို့ဘယ်လိုမျိုးပုံစံနဲ့ရှစ်ဆက်ပြီးတော့ခြစ်တက်ရမလဲဆိုတဲ့အရာကိုစဉ်းစားနေတဲ့လူတွေများဆိုတော့ရှိမှာပါ အော်ဂျမဒီနေ့နှုတ်ကပတ်တော်ကနောနေဟမိမတ်စာရေကနေနေဟမိဘုရားရဲ့နိုင်ငံတော်ကိုတီဆောက်ခြင်းအကြောင်းကိုဂျမပြောသွားခြင်းလေ။ तू လေပဲ तू ဘုရားရဲ့နိုင်ငံတော်ကိုတီဆောက်တဲ့အခါမှာကျွန်တော်တို့ခုဂျုံနေရတဲ့ကာလလိုပဲခက်ခဲမှုတွေအဲဒီမှာ तू တွားခဲ့ရတာဖြစ်တယ်။ နေဟမီကနော်ဣသရေလနိုင်ငံမှာနေနေသူမဟုတ်ပါဘူး။သူကနော်ရှုရှေနန်တို့မှာအမှုလို့စောင်းနေတဲ့ဒုတိယဖြစ်တယ်။ဣသရေလလူမျိုးတွေကိုဖန်ဆင်းပြီးတော့ရှုရှေနန်တို့ရေကိုခေါ်သွားတယ်။အဲ့ဒီတည်းမှသူလေးပါသွားတယ်။အဲ့ဒီအခါမှာအဲ့ဒီမြို့မှာနော်နန်တို့တွေမှာဘရင်ရဲ့ဖလားတော်ဝန်အနေနဲ့ ကအမှုဆောင်ရတဲ့သူတယောက်ဖြစ်တယ်အဲ့တော့သူ့ရဲ့နိုင်ငံဖြစ်တဲ့ Jerusalem နိုင်မြို့ကနော် ኢ သရီလာနိုင်ငံ Jerusalem မြို့ကပြည်စည်းတယ်ဆိုတဲ့သတင်းကိုသူကြားရတယ်။အဲ့ဒီနိုင်မြို့ကပြည်စည်းတဲ့အ textwidth မို့လို့နော်မြို့ရိုးကလည်းပျို့ပြက်ပြီးဆိုတဲ့သတင်းကိုသူကြားရတဲ့အခါမှာသူ့ရဲ့အသေးထဲမှာပြန်လည်ပြီးဒီမြို့ကိုတည်ဆောက်ဖို့ရန်အတွက်သူဆန္ဒရှိပြီးတော့ဒီ Jerusalem မြို့ကြီးကိုပြန်လည်ပြီးတည်ဆောက်ခဲ့တာဖြစ်တယ်။ယင်တို့ကျမတို့ဒီ Nehemiah မတ်စာကိုကျမတို့ဖတ် ဒီမဲ့ဆိုရင်ဒီအကြောင်းအရာကိုကျမတို့မြင်တွေ့ရတယ်။အဲတော့နေဟမိကနော်ဒီညွရိုးကြီးကိုပြန်လည်ပြီးတော့တည်ဆောက်ခဲ့တဲ့အခါမှာသူတို့နိုင်ငံကအခြေအနေအရမ်းကောင်းတာတော့မဟုတ်ဘူး။နော်သူတို့ယေရုရှလင်မြို့ဟာပျက်စီးနေတဲ့အတောကျနိုင်ငံရဲ့ဆာရေစာခေါမမမှုတွေလည်းရှိကောင်းရှိနိုင်တယ်။အမမုံကြီးစီးပွားရေးဆိုရင်လည်းအဆင်ပြေတဲ့အချိန်တော့မဟုတ်သေးဘူး။အခုမှပျက်စီးတာကနေပြန်လည်ပြီးတော့တည်ဆောက်ခါစားအခြေအနေလေးပဲရှိသေးတယ်။ နော်ပြင်လင်းပြီးအစားပြုတ်စားခါစားကာလာလေးအဲ့တော့ဘေးအရာကောင်မစက်တယ်မဖြစ်သေးဘူးနော်ကုံတွယ်မှုတွေလည်းမရှိသေးဘူးနော်စီးပွားရေးမှာဆိုရင်ကစိုက်နေတဲ့ကာလတစ်ခုလို့တောင်မှပြောလို့ရတာဖြစ်တယ်အဲ့တော့နေဟမိဂျုံနေရတဲ့ကာလကအခုကျမတို့မကြခင်မှာဂျုံရမယ်ကာလမျိုးဖြစ်ကောင်းဖြစ်နိုင်တယ်အခုလက်ရှိကျမတို့ဂျုံနေရတဲ့ကာလမျိုးဖြစ်ချောင်းဖြစ်ကောင်းဖြစ်နိုင်တယ်နော်အခက်အခဲတွေရှိတယ် စီပေါ်ရဲ့ဆိုင်နဲ့အရာတွေအခက်ခဲရှိတယ်အော်တော့ကျမတို့အဆတ်အအရာမှာအသားမကြသေးတဲ့အချိန်လေးဖြစ်တယ်အဲ့တော့ကျမ၄မြင့်မတ်ဆာကိုဖိုက်ရင်လည်းကျမတွေမှာမမြင်လာလေးဆိုတော့ဒီလူကဒီလိုမျိုးအသားမကြသေးတဲ့အချိန်မှာမြို့တို့မျိုးကအခုမှပျက်စီးတာနေပြီးတော့ပြန်လေးထူထောင်ဖို့ရန်တော့စ조사နေတဲ့အချိန်မှာသူကရေရင်စွာနဲ့မြို့ရိုးကြီးကိုတိဆောက်ခဲ့တာဖြစ်တယ်မြို့ရိုးတိဆောက်တယ်ဆိုတော့အလုပ်ကတကယ်ကိုကြီးမားတဲ့ ခနာရဲအလုတ်တခုဖြစ်ပါတယ်ငွေချင်းများစွာကုန်ကြတဲ့အလုတ်ဖြစ်တယ်လူအင်အားများစွာလိုအပ်တဲ့အလုတ်တခုဖြစ်တယ်အစိုးရခွင့်ပြုချက်နဲ့အားလုံးရာမှပဲလုံလုံရရတဲ့အလုတ်တခုဖြစ်ပါတယ်ဒါပေမဲ့ရေအမိကဒီမျိုးယိုးကြီးကဖျားသခင်ရဲ့နှလုံးသားဖျားသခင်ချစ်တဲ့ เยรูซาเล็มမြို့ဖြစ်တဲ့ဆိုကို तूwidetilde အရင်မျိုးကိုဖျားချပီးအရင်မျိုးမှာနေတဲ့လူတွေကိုဖျားခင်ချတယ်သူတို့ကိုကွယ်ကပေးဖို့ရန်အတွက်မျိုးယိုးရှိဖို့လူတွေမျိုးတစ်မျိုးမှာမျိုးယိုးကအရမ်းမဲအေးပါတယ်မျိုးယိုးရှိမှပဲရန်သူတွေကဝင်လာလို့ရမှာမဟုတ်ဘူးဆိုတာကို तूwidetilde အဲ့အတွက်ကြောင့်မလို့ तू ကဖျားရင်နိုင်ငံတော်ကိုတီးဆောက်ခြင်းနဲ့အတွက်ဖျားလူတွေကို तू ကကွေပေးခြင်းနဲ့အတွက်ကြောင့်မလို့ तू ဒီမျိုးယိုးကြီးကိုဆောက်ဆောက်ခေတာဖြစ်တယ်အဲ့တော့ တူဟာတို့ရဲ့အတ္တဓာတ်တွေမှာအချိန်နေအရန်ကောင်းလို့ तू လုတ်ခဲတာတော့မဟုတ်ဘူးအချိန်နေတွေကအခုမှအစပြုခါစဂစင်ကလေးဖြစ်နေတဲ့အချိန်မှာ तू ကဖခင်ရဲ့နိုင်ငံတော်ကိုတီဆောက်ခဲ့တယ်လို့ပဲဒီနေ့ကျမလည်းပဲကျမတို့ရဲ့အတ္တဓာတ်တွေမှာဖခင်ရဲ့နိုင်ငံတော်ကိုနော်အခက်ခဲကြီးကြားထဲမှာဂစင်ကလေးဖြစ်နေတဲ့အချိန်နေကြားထဲမှာနော်ကျမတို့ဘယ်လိုမျိုးဆက်လက်ပြီးတီဆောက်မလဲဆိုတဲ့အရာကို နေဟမီအသက်တာကနေပြီးတော့ကျမတို့အတူတကွာလေ့လာသွားကြင်တာဖြစ်တယ်ကျမယုံကြည်တယ်ဒီနေ့ကျမတို့နာနှုတ်ကပတ်တော်ဟာကျမတို့အရောက်ချင်းစီတိုင်းအတွက်ဖခင်ကလာမယ့်အနာဂတ်ကိုပြင်ဆင်စေခြင်းနဲ့နှုတ်ကပတ်တော်ဖြစ်လိမ့်မယ်လို့ကျမယုံကြည်တယ်အဲ့ဒီအခုကလေးကနေကျမတို့ဇောတမင်းနှလုံးသားကိုပြင်ဆင်ပြီးဆူတောင်းဖို့ရန်အတွက်ဖြစ်လိမ့်မယ်လို့ကျမအထူးပဲယုံကြည်တယ်ဒါပေမဲ့အချို့တွေတော့လေအခုကာလမှာနေဟမီလိုမျိုးအစာပြုတ်ရဖို့ရန်အတွက်ဖခင်ကစကားပြောနေတဲ့အရာဖြစ်ကောင်းဖြစ်လိမ့်မယ်လို့ကျမယုံကြည်တယ် ဖျားသခင်ကဘလောက်ပဲအခြေအနေတွေခက်ခဲပါစေဖျားသခင်နဲ့အတူလှုပ်ရဲမဲ့နေဟမိလိုလူတွေကိုကျမတို့ခေတ်ကာလမှာညှော်လင့်နေတာဖြစ်တယ်။ညဟမိကကျမတို့စန်းစားတွေမှာကြီးကြီးမဲဆိုလို့ရှိရင်သူဟာကိုကြိုးကိုမဖတ်တဲ့သူတယောက်ဖြစ်တယ်။ဩအဲ့တော့ခက်ခဲတဲ့ကာလမှာကြီးမားတဲ့အမှုတွေကိုပြုဖို့ဖျားရဲ့နိုင်ငံတော်ကိုတည်ဆောက်ဖို့ရန်အတွက်အဲ့ဒီသူဟာကိုကြိုးမကြည့်တဲ့သူဖြစ်ဖို့ရန်အတွက်လိုအပ်တယ်။နေဟမိကတကယ်တမ်းတော့သူ့ဘာနဲ့သူ တချ ья နိုင်ရမှာအစံပြနေတဲ့ပုံကိုယ်တယောက်ပါရှုရှန်လန်းတော်ထဲမှာနော်ဘယင်ရဲ့ဖလားတော်ဝင်ဆိုတာဖလားတော်ဝင်လို့ ဘရင်ကခတ်ရတယ်ဆိုတာကလေယုံကြည်စိတ်ချလို့ခတ်တာဖြစ်တယ်နော်ဘရင်ကသူ့ရဲ့နိုင်ငံမှာဖလားတော်ဝင်ဆိုတာက तू မစားခင် तू မတော့ခင်မှာ तू ကိုစားစားပြီးတောက်ပေးရတဲ့သူတွေဖြစ်တယ်အဲ့တော့သူသူကိုယ်ယုံကြည်စိတ်ချတဲ့ပုံကိုရိအဲ့ဒီသူတွေကိုပဲထားတာအဲ့တော့ तू ကတကယ်တမ်းတော့ဘရင်ယုံကြည်စိတ်ချမှုကိုရပြီးတော့နန်းတော်ထဲမှာလက်ကကောင်းကောင်းလေးပဲရနိုင်တယ်ဒါမို့လို့လေ तू ကောင်းကောင်းနေကောင်းကောင်းစားရတယ် เนาะอเนยซงเนาะทุกด้วยอศีลีณีบิทุกด้วยอตาห์เล่จาณีบิผิดเด่โดยบิ่มแม่เล่ณีอมีก็ตูอารมณ์อศีลีบิเมย์พะย่ะเย่นายันเนาะพะย่ะกินชิดเด่ လူတွေဖခင်ချစ်တဲ့မြို့တော်မှာအစင်မပြေတာကိုသူကြားတဲ့အခါအဲ့ဒီမြို့ယောကြီးပြုတ်ပြက်နေတာကိုကြားတဲ့အခါမှာသူကိုကြိုးမကြည့်ပဲ ਨੇ ဖခင်ရဲ့အချိုးအတွက်ဖခင်လူတွေရဲ့အချိုးအတွက်သူဟာတွားပြီးတော့အသိခံခဲ့တာဖြစ်တယ်အဲ့တော့ဒီနေ့မှာဘလုတ်အနေနဲ့ဘလုတ်လူမျိုးတွေလည်းဆိုတော့ကိုကြိုးမကြည့်ပဲ ਨੇ ဖခင်ရဲ့နိုင်ငံတော်အချိုးညိုပြီးတော့ကြီးတက်တဲ့သူတွေလိုအပ်နေတာဖြစ်တယ်ဟောကျွန်တော်တို့တွေ နောက်လာမယ့်ကာလမှာလူချို့တွေကကိုယ့်အကျိုးတည်းပဲကြည့်တော့မယ်။ဟာငါတို့တွေနော်စီးပွားရေးတွေပြီးခဲ့တဲ့စလုံးမှာလေတော်တော်ခက်ခဲတာ။ငါတို့အလို့တွေပြန်လုပ်ရမေး။နော်ငါတို့ဖယားသခင်ကိုနောက်မှပဲဦးစားပေးရအောင်နော်။အရင်အကျွေးကြေအောင်ငါတို့အရင်ဆက်ရအောင်။ဟလာငါတို့တွေအလုပ်တော့ပြန်ပြီးတော့အာယုံဆက်ရအောင်။နော်ငါတို့တွေဆုတောင်းခြင်းတွေလည်းလည်းရှော့ရအောင်။နော်ဖယားကြောင့်도와လာတယ်ငါတို့ရှော့ရအောင်။ဖယားသခင်ရဲ့အခြေ यु လာရင်ငါတို့ရှော့ရအောင်။ငါတို့အလုပ်ပေါ်လို့ရအောင်။စသဖြင့်ကျွန်တော်တို့ကိုကြိုးကြည့်ပြီးတော့သွားဖို့ရန်တွတ်မှာမဟုတ်ဘူးဖြစ်တယ်။နောက်လာမယ့်ကာလဟာကျွန်တော်တို့ ရေမိလိုမျိုးပဲဖះရဲ့နိုင်ငံတော်ကိုတီဆောက်ဖို့ရန်အတွက်ကျွန်တော်ကျမတို့ရဲ့အသက်တာဖះခင်တုံးမှာကျွန်တော်ကျမကကိုအကျိုးထက်ကိုတော့နိုင်ငံတော်အကျိုးကို တော်ရင်မျိုးလည်းမပါတယ်ဆိုရင်သူတွေဖြစ်ဖို့လိုအပ်တယ်အာမင်ကျမ်းစာတွေကဖခင်ယေရှုပြောထားသလိုပဲเนาะနိုင်ငံတော် ਨੇ ဖျောက်မှတ်ခြင်းတရားကိုအရှီးဥ်စွာရှာကြလို့နောက်မှထိုအရာများကိုထပ်ရပြီးမယ်ဆိုတာဖခင်ဖြစ်စေခြင်းရဲ့ပုံစံကအဲ့လိုမျိုးဖြစ်တယ်เนาะကျမတို့ဖခင်ရဲ့နိုင်ငံတော်ကိုအမြဲတမ်းဦးစားပေးပြီးတော့ရှီးဥ်စွာသားပြီးတော့ကျမတို့ရှာရမှာဖြစ်တယ်ဟာလေလုယာ ဒီမနေ့ညပတ်ကြရအောင်ဖိလစ်ပိဩဝါဒစာအခန်းကြီး2နဲ့အငယ်27မှာလုကာတိန်တို့ဒီယေရှုခရစ်အကျိုးကိုမရှာကိုအကျိုးကိုသာရှာကြ၏အဲ့တော့နောက်ပိုင်းကာလမှာဖြစ်မဲ့လူတွေကဘလို့လူတွေဖြစ်လာသလဲဆိုလို့ရှင်ခရစ်တော်ရဲ့အကျိုးကိုမရှာဘဲနဲ့ကိုအကျိုးအတွက်ပဲကိုရှာတဲ့လူတွေဖြစ်လာရင်ဘုရားရဲ့နိုင်ငံတော်ကတိဆောက်ချင်းခံရမှာမဟုတ်ဘူးဖြစ်တယ် အဲ့တော့ဖရဲရဲ့နိုင်ငံတော်ကိုတီဆောက်မိသူတွေရဲ့ quality ပထမဦးဆုံးတော့ quality ကဘာလဲဆိုရင်အမြဲတမ်းဖရဲခေတ်နိုင်ငံတော်ကိုအရင်ဦးစားပြီးပြီးတော့ရှာတက်တဲ့သူတွေဖြစ်တယ်ကျမတို့ဒီလေးဆုံးဖြတ်ရအောင်ဒါမိတ်အနာဂတ်မှာဒီကေမဲ့ကျွန်တော်တို့မှာဖရဲနိုင်ငံတော်တီဆောက်တဲ့သူဖြစ်ချင်တယ်ရှားမိတ်ဒါမိတ်အခက်ခဲတွေတော့ရှိတယ်ကျွန်တော်တို့ရဲ့မိသားစုတွေမှာလည်းခက်ခဲရှိစီးပွားရေးတွေမှာလည်းခူလလောဆယ်ခက်ခဲတွေရှိတယ် အမေမေးဆွေးချမေးကြတယ်ကျမတို့ရိခက်ခဲတွေကိုယ့်ကိုယ်ပဲဖြေရှင်းမှလားဘုရားသခင်နဲ့အတူဖြေရှင်းမှလားမိဆွေကိုယ့်ကိုယ်ဖြေရှင်းမယ်ဆိုရင်တော့ပိုခက်လိမ့်မယ်ဘုရားသခင်နဲ့အတူဖြေရှင်းမယ်ဆိုရင်တော့ပိုပြီးတော့လွယ်ကူလိမ့်မယ်အဲ့တော့ကျမတို့ဘုရားနဲ့အတူဖြေရှင်းမယ်ဆိုရင်တော့ကျမတို့ဟာနိုင်ငံတော်နဲ့ထိအောင်ချင်းကိုရှေးဥ်းစွာဆရာရပါဖြစ်တယ်နောက်မှထိုအရာများတို့ကိုထပ်၍ဘုရားသခင်ကပြီးမယ်ဘုရားသခင်နိုင်ငံတော်က အရင်ကအောဆရာကောင်းတယ်ဖရဲသခင်ကသူအလုံလုံတဲ့အခါတိုင်းမှာအရင်ဆုံးကျမတို့ကိုအရင်ကြည်ရာဖြစ်တယ်ကျမတို့ဘက်ကနေသူ ਨੇ ပတ်သက်ပြီးတော့စိတ်အားကြီးတယ်သူ့ကိုဦးစားပေးတယ်ဆိုတော့ကိုမြင့်ဖရဲသခင်ကအဲ့ဒီဒူရိအပေါ်မှာကြွေဝရဲကောင်းကြီးမင်းလားကိုပေးတယ်ဖရဲသခင်ဖြစ်တယ်အာကျွန်တော်ဝေးကောင်းကြီးပေးပါကျွန်တော်အစဉ်ပြေဖို့ရင်အတွက်ပဲအရေးကြီးတယ်ဆိုနေဒူရိဟာ အမြဲတမ်းနောက်မှကြံခိတာကိုကျမမြင်တွေ့ရ။ကျမရဲ့သက်တာမှာကျမအသက်အရွယ်တော့6နှစ်မှယေရှုကိုယားတယ်။ကျမယေရှုကိုယားပြီးတဲ့အခါမှာကျမယေရှုကိုချစ်တဲ့အတွက်ဖခင်ကိုရော့အတွက်ကျမအသက်ရှင်ခြင်းနဲ့ကိုရော့ဘုန်းတော်အတွက်ကျမကိုသုံးမှာကျမစက်ကတ်တဲ့အခါမှာလေဖခင်ရဲ့နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုကျမအရင်ရှာတဲ့အခါဖခင်ကလေကျမမရှာတဲ့ဂျန်တဲ့ကောင်းကြီးတွေကျမကိုပေးလာတာဖြစ်တဲ့။ เมสิยจมรวยะอัตตะตาหาอเมเรนพยาโกอูซาเปยินพยาคาตึนโกอะยาคัทตึนเยอะเถมเปลี่ยนเลยပြီးတော့อูซาเปยมาဖြစ်တယ်ฮาเลลูยาอาเมนအဲ့တော့နေမိကအဲ့လိုမျိုးလုံးရတဲ့အခါမှာမစ်ဆွေမေခွန်းရှိမှာပဲဆင်းမှာဒါဆိုလို့ရှိရင်သူအဲ့လိုမျိုးကာလမှာဘေးကပစံ ਨੇ ညိုညိုဆောက်တာလဲဘေးဘေးကပါမစ် ਨੇ သူညိုညိုဆောက်တာလဲဒါတော့ခတ်တာกว่าလုံးနိုင်မှာမလားလူတော်တော်များများကစဉ်းစားနေတယ် အញ្ញတ်ခတ်လိုက်မယ်နော်။ဟာဖြစ်နိုင်မှာမလားမသိဘူးကွာ။မိတ်ဆွေအားမငယ်ပါနဲ့။သင်စိစသာတယ်လို့ကျမလေးစိစသာဘူးပါလေ။နော်ကျမလေးဒီလော့ကဒေါင်းကာလဆက်ခ रेगा နေ။ဒါပေမဲ့အနာဂတ်နော်ကျမတို့အသိလူအသိသားတွေအနာဂတ်တော့ကျမအမြဲတမ်းစိစသာတယ်ကျမစူတောင်းပေးတယ်။အဲ့ဒီခါမှကျမစိစသာတဲ့ခါမှမိတ်ဆွေစိစသာတယ်လို့ပဲကျမလေးစိစသာမိတယ်။ ပြေမမလားခတ်မင်းတော့ဖြစ်မလားစသည်မကျမစင်ဆိုင်ဒါပေမဲ့နိဟမင်းနိဟမင်းမဆောက်ကျမဖတ်တဲ့အခါမှာကျမအချိန်မအဖြေအများကြီးရတော့တယ်အဲ့ဒီရောကျမပြောပြချင်တယ်နိဟမင်းတော့ဟုတ်တယ်သွားပြီးတော့တိဆော့ဖို့ရန်တော့အယံမက်ခတ်တယ်လိုအပ်တဲ့ယာရီလေးအများကြီးရှိတယ်ဒါပေမဲ့လေဘုရားသခင်ကသူ့နိုင်ငံတော်ကိုဦးစားပေးပြီးတော့သူ့အတွက်အသက်ရှင်တဲ့သူတွေကိုအများထဲညံ့တာပီးတဲ့ဘုရားသခင်ဖြစ်တယ် နေမိကဒီနိုင်ငံကိုတီဆောက်ခြင်းလဲအတွက်ဒီမြို့ရိုးကြီးကိုပြင်လည်ပြီးတော့တီဆောက်ခြင်းလဲအတွက်ကြောင့်မလို့ဖခင်ကသူ့ကိုအထူးမျက်နှာသာပေးတယ်။ဘယင်ရဲ့ရှေ့မှာမျက်နှာသာပေးတယ်။ရွှေရှင်ဘယင်ကဘာဖြစ်လဲဆိုရင်သူ့ကိုမျက်နှာသာနဲ့နိုင်ငံကိုပြန်ရရတဲ့အခွင့်ပေးတယ်။စာလည်းထည့်ပေးလိုက်တယ်။ permit เนาะဒီမှာမျိုးရိုးစောက်ဖို့ရန်တော့ခွင့်ပြုပါဆိုတော့ permit လေးထည့်ပေးလိုက်တယ် loan at တိပစ္စည်းတွေ billing เนาะ truth loan at တာတွေเนาะစသဖြင့်မျိုးရိုးတိဆိုင်ရမှာ loan at အရာတွေကိုလည်းထည့်ပေးလိုက်တာဖြစ်တယ် resources တွေသူ့စီကိုယောက်လာတယ်ဘာကြောင့်ယောက်လာတာလဲဖျားတဲ့ခင်အထူးမျက်နှာတာအပြင်ယောက်လာတာဖြစ်တယ်အဲ့တော့ ဟုတ်ပါတယ်လောရမယ့်အရာတွေကအရင်မေးကြည့်တယ်လောရတဲ့အရာတွေကခက်ခက်ခနိုင်တယ်မတိချားတဲ့အရာတွေဖြစ်ကောင်းဖြစ်နိုင်တယ်ရှေးဆန်အနာဂတ်မှာဖခင်ရဲ့နိုင်ငံတော်ကိုကျွန်တော်တို့စက်လက်တည်ဆောက်ချင်ပါတယ်ဆရာမတကယ်လည်းအခက်နိုင်တယ်နော်အချို့တွေစဉ်းစားနေရတဲ့တွေ့တွေ့ကျွန်တော်ပြောပြချင်တယ်ခပ်ပဲဖခင်ရဲ့မျက်လသာကကျွန်တော်တို့အတွက်ရှိမှာဖြစ်တယ်အာမေဖခင်ကကျွန်တော်တို့ကိုအဲ့ဒီကာလထေးမှာအထူးမျက်နှာသာပေးလိမ့်မယ်နေမင်းကိုဖခင်ကမျက်နှာသာပေးသလိုပဲသူရဲ့နိုင်ငံကိုတည်ဆောက်ချင်တဲ့တွေ့ရတဲ့အတွက် พระยาทกินอะเมเรไอ้หลูรี่ตัวชิเนเรพระยาทกินผิดดิฮาเลลูยามติซอกฉินนี่ตัวรี่ตัวก็ร่มี้ไอ้จูหลูรี่ง่าตัวง่าตัวง่าตัวไปช่าเนเรตัวเจ้าโมโลพระยาไนงันนอตัวตื้อโลขืนมายไลฟูผิดดิญีโกหม่ามาโรเนเฮเมียชิโลซอกฉินามาหอบพุสบฉินโลพระยาตัวโถทับแหมล่ะผิดดิ အမေအဲ့တော့မိဆွေကရှိမှပဲဖခင်ရဲ့အမှုတော်ဆောင်မှာမဟုတ်ဘူးမိဆွေကအမှုတော်ကိုဆောင်ခြင်းနဲ့အတွက်ကြောင့်ဖခင်ကဆောင်နိုင်ရတဲ့အခွင့်ကိုပေးမှာဖြစ်တယ်အထူးမျက်နှာသာနဲ့မိဆွေကိုထောက်ပံ့ခြင်းနဲ့ရောက်လာမှာဖြစ်တယ်ကျမစတင်ပြီးအမှုတော်ဆောင်တဲ့အချိန်မှာကျမ18နှစ်မှာစတင်ပြီးတော့ကျမယေရှုကိုနော်ချစ်ပြီးတော့သူ့ရဲ့အမှုတော်ထဲမှာကျမစတင်ပါဝင်တဲ့အသက်16နှစ်မှာကျမစတင်ပြီးအသိအုံးစရာလုပ်တယ်ကျမစားပြီးတော့အမှုတော်ဆောင်တဲ့အခါမှာလေညီကိုမတော်မှကျမမဘာမှမရှိဘူးဖြစ်တယ် အရန်ကခေကျမတို့မိသားစုလဲမလေးရှားမှာမိသားစုလိုက်ရှိတာဖြစ်တဲ့အတွက်ကြောင့်နိုင်ငံခြားမှာရှိတာဖြစ်တဲ့အတွက်လိုအပ်ချက်တွေလဲအများကြီးရှိပါတယ်။ကျမတို့မိသားစုအနေနဲ့အိမ်လခတွေရှိတယ်နော်၊ပေးရတဲ့ bill တွေရှိတယ်၊မိသားစုလိုက်ဖြစ်တဲ့အတွက်ကြောင့်မို့ကုန်ကျစရိတ်လဲအများကြီးပါတယ်ကျမတို့အတွက်။ဒါမဲ့လေကျမကလဲမိသားစုထဲမှာအကြီးဆုံးဖြစ်တဲ့အတွက်မိသားစုတွေတာဝန်ယူရတယ်။ကုန်ကျစရိတ်တွေအများကြီး။အဲ့တော့ကျမအမှုတော်ဆောင်တဲ့အခါမှာကျမတို့ကလဝင်းငွေဆိုတာက မြန်မြန်ဆဆလုံမှမရှိဘူးဖြစ်တယ်အဲ့ဒီထဲကမှပြန်ပြီးတော့အမှုတော်ဆောင်းနေဆိုတော့ကုံကြစေးကပုံများတယ်လေအလုံးတည်တဲ့အတိုင်းပဲအမှုတော်ဆောင်းနေဆိုရင်ကားခတွေကုံနေပို့ပြီးတော့နော်လူတွေ ਨੇ တွေ့ရတာဖြစ်တဲ့အတွက်စားတော့စေးတွေကုံနေမလေးရှားမှာကလည်းတော်တော်များများသောအခြေအနေကိုပဲစိုက်ပြူရတာများတယ်အဲ့ဒီတော့ကအဲ့တော့ကျွန်မအနေနဲ့ကိုတွတ်ကြည့်မယ်ဆိုရင်မမီသားစုစားဖို့ငါ့ရဲ့မိသားစုအဆင်ပြေဖို့အဲ့ဒီရပဲကြည့်မယ်ဆိုရင် ဖယားခင်ထုတ်ပန့်ကြုံဒီမှာခန်းစားရမှာမဟုတ်။ဒါမဲ့လေကျမကအဲ့ဒီအခြေအနေထဲမှာဖယားရဲ့နိုင်ငံတော်ကိုကြိပြီးတော့ငါဖယားရဲ့နိုင်ငံတော်တော့ပါဝင်မယ်။ငါဖယားရဲ့နိုင်ငံတော်တီဆောက်ချင်တယ်။လူငယ်တွေများဆိုခရစ်တော်ကိုတည်လာတာငါမြင်ချင်တယ်။လူငယ်တွေများဆိုဟာတပည့်တော်ဖြစ်လာပြီးတော့ဖယားတို့ပြန်လဲပြီးတော့စက်ကကြတဲ့အရာငါမြင်ချင်တယ်။ဖယားခင်နိုင်ငံတော်ငါတီဆောက်ဖို့ဆုံးဖြတ်တယ်။နိုင်ငံသားမှတီဆောက်ဖို့ဆိုမလွယ်ပါဘူး။ กอมเนี่ยกุเยเลยမဟုတ်ဘူးအွှေမျိုးတာချင်းလေးဒီမှာရှိတာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့အဲ့ဒီအထဲလေးမှာရှိတဲ့မြတ်အလုံးဖရာကနိုင်ငံတော်တဲ့ကျွန်မစိုက်ပြိုးတယ်ကိုပြန်ရဖို့ရံအတွက်ခါမှာမစင်စားအောင်ငါတို့မိသားစုအိုးအဆင်ပြေပါမလားလို့မစင်စားခဲ့ဘင်းနေဖရာရဲ့နိုင်ငံတော်တဲ့စိုက်ပြိုးခြင်းနဲ့စိတ်နဲ့အစားပြူရဲ့အခါမှာလေဖရာအံ့အိုးဘွေရာကျွန်မကိုအထူး வே ထောက်ပံ့ပေးတာဖြစ်တယ်ဟောဖရာကလိုအပ်တဲ့ငွေကြေးတွေအသိนတော်တွေမှာ ထောက်ပံ့ပေးတယ်ကျမတို့အသင်းတော်စပြုတဲ့အချိန်မှာဆိုလို့ရှိရင်ဘာမှမရှိဘူး conference တွေလုတ်ချတယ်ဖခင်ကြီး conference လေလိုအပ်တဲ့ ringing with တောင်းနေချီထောက်ပံ့ပေးတယ်ဧဝံဂေလိပွဲတွေလုတ်တယ် ringing တွေတောင်းနေချီဖခင်ကြီးထောက်ပံ့ပေးတယ်နော် conference တွေလုတ်တဲ့အခါမှာဆိုရင်နောက်ပိုင်းနေမဆိုတိုင်းနေချီလိုအပ်ချက်တွေရှိလာတယ်ဖခင်ကြီးထောက်ပံ့ပေးတယ် ရှိလို့လိုခေတာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့လုတ်တဲ့ဒူကိုဖရာတခင်ကရှိစေတာဖြစ်တယ်အဲ့လိုလာမယ့်အနာဂတ်မှာဖဲနိုင်ငံတော်ကိုဆက်လက်တည်ဆောက်ခြင်း ਨੇ ဒူတွေတွကျွန်မအားပေးခြင်း ਨੇ အရင်ရှိလို့ကျွန်တော်တို့လုံမှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့လုပ်ခြင်းလေးဆိုရင်ဖရာကအထူးမျက်နှာဒါနဲ့မိတ်ဆွေကိုရှိစေပြီးတော့လုံနိုင်ရတဲ့အခွင့်ကိုပြင်ဆင်ပေးမှာဖြစ်တယ်အာမင် အဲ့ဒီတော့ယုံကြည်ခြင်းရှိရအောင်။မာယာရဲ့ယုံကြည်ခြင်းနဲ့သင်တည်းကိုအဝင်းမခံပါနဲ့။နော်ကမ္ဘာမစီးပွားရေး economic ကြားတဲ့အတွက်ကြောင့်မလို့နော်သင်တို့အမှုတော်ဆောင်ခြင်းလေကြာသွားမယ်။နှိုးနှိုးနှိုးညီကောင်မတို့ရောအဲ့လိုမျိုးမဟုတ်ဘူးဖြစ်တယ်။တမန်တော်ခင်မပေတရုကရွှေနဲ့ငွေနော်ငါမှမရှိပေမဲ့လေယေရှုနာမနဲ့သူဟာအမှုတော်ဆောင်ခေတာဖြစ်တယ်။အဲ့ဒီအတွက်ကြောင့်မလို့သူဟာကြီးစွာသောအမှုတော်လုပ်ငန်းတွေကိုဖျက်နာမနဲ့လုပ်နိုင်ခေတာဖြစ်တယ်။အာမင်။ ဘုရားရဲ့နိုင်ငံတော်ထဲမှာကျမတို့အခုလိုအပ်နေတာရွှေရည်ငွေရည်မဟုတ်ဘူးဖြစ်တယ်။နှံကန်နဲ့ယုံကြည်ရင်အခုလိုအပ်တယ်။နေဟမိလိုမျိုးလောက်ချင်တဲ့စိတ်ကျမတို့ရှိရအောင်။ကိုယ်အကျိုးအတွက်အရင်မကြည့်ပါနဲ့။ဒီနေ့ဘုရားရဲ့နိုင်ငံတော်ရဲ့အကျိုးအတွက်အရင်ကြည်ပါ။အာမင်။အဲ့တော့နေဟမိကနော်ကိုယ်ကျိုးအတွက်မကြည့်ဘဲနဲ့ဘုရားနိုင်ငံတော်အကျိုးကိုကြည်ရတဲ့သူဖြစ်တဲ့။အဲ့ဒီပြင်သူကကျမတို့ကြည့်ကြည့်မယ်ဆိုနေဟမိမတ်စာအခင်းကြီးတက်စကြဲကနေပြီးတော့နေဟမိကဘာလုပ်လဲဆိုရင်ဆုတ်တောင်းနေ တို့အဆူတောင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်။နိမိမဆာအခန်းကြီးတက်အငယ်เนาะကျွန်တော်စက်တက်မှာကြည့်မယ်ဆိုလို့ရှိရင်ဖတ်ကြည့်ရအောင်အတူတူကွာ။အိုးဖယားရှင်ကိုတို့တွင်ပြုတော်ပတ္ထနာစကားနဲ့နာမတော်ကိုယိုသိကျင်းတော်တွင်မြပြုတော်ပတ္ထနာစကားကိုနားထောင်တော်မူပါ။ကိုတို့တွင်ကိုယနေ့ကောင်းကြီးပေးတော်မူပါ။လူရှိမှမျက်နာရပါမည်အကြောင်းကေမတနာတော်မူပါဟုဆုတောင်းလေ၏။ နီယမီကဘလို့လူလဲဆူတောင်းတဲ့ပုံကူဖြစ်တယ်။니ကမမရောအခုကာလာမှာကျမတို့ဘလို့မျိုးအမှုတို့စောင်းနိုင်မလဲ။ဘလို့ဖ ያ နိုင်ငံတော်ကကျွန်တော်ကျမတို့တီစောင်းနိုင်မလဲ။ကျမတို့မှာပစ္စတ်မရှိဘူး။ဟာကျွန်တော်တို့မှာအခွင့်အရေးတွေရှိပါမလား။စိုးရင်နေတဲ့သူတွေကျမပြောပြချင်တယ်။နီယမီမှာအခွင့်အရေးလည်းမရှိပါဘူး။ तूआ တိုင်းတစ်ပါးမှာဂျုံခံနေရတာဖြစ်တယ်။ကိုနိုင်ငံကိုကိုပြောင်းချင်တိုင်းပြောင်းလို့ရတာမျိုးမဟုတ်ဘူး။အခွင့်အရေးမရှိဘူး။ ตุ้มอ่ะงวยเจี๊ยเลยไม่ရှိဘူးမျိုးမျိုးရုပ်တီဆောက်နိုင်အောင်ဘယ်ယပ္ပံဆန်ရမှာလဲสุทားတယ်ဆိုရင်လဲပဲဘယ်လိုလုပ်နိုင်မှာလဲထုံနေねဒါမဲ့ตุ้มมาတစ်ခုရှိရဲ့အဲ့ဒါကဘာလဲဆိုစုတောင်းခြင်းရှိချေဒီမော်ရောအခုကာလမှာဖယားရဲ့နိုင်ငံတော်ကိုဘယ်လူတွေကတီဆောက်နိုင်မလဲဆိုရင်လေစုတောင်းခြင်းရှိတဲ့လူတွေကတီဆောက်နိုင်မှာဖြစ်တယ်နေဟမင်းလို့မျိုးပဲตุ้มစုတောင်းတယ်ကိုတော့ကျွန်တော်ကိုလူတွေရှေ့မှာမြတ်မသာပေးပါအမေဘာမှတော့မရှိဘူးဒါမဲ့ favor is the key နင်သာဒါကအဓိကတော့ချက်ဖြစ်တယ်။တင်မမျက်နှာသာရှိရင်အလုံးတင်လုံးနိုင်လာလိမ့်မယ်။ဒါပေမဲ့အရင်မျက်နှာသာကဘလို့ရောက်လာမလဲ။နေဟမင်းလိုဆူတောင်းတဲ့သူတွေစီမပဲရောက်လာမှာဖြစ်တယ်။အရင်မင်းကဘာမှတော့မရှိဘူး။ဒါပေမဲ့ तू ယုံကြည်ရင် तू ဆူတောင်းရင်ဖရာခေကအလုံးလုံးလိမ့်မယ်။မိ쇠ရေကျမတို့ယုံကြည်ရ။ကျမတို့ဆူတောင်းရင်ဖရာခေကအလုံးလုံးလိမ့်မယ်။အဲအိုးမွေရဲ့နိလနဲ့နေမိ쇠ကိုထောက်ပံ့ပေးလိမ့်မယ်။အခွင့်အရေးအတွက်တွေပွင့်လာမှာဖြစ်တယ်။ Hallelujah ဖယားဒကမိတ်ဆွေတို့အခွင့်အရေးတွေအထူးမျက်နှာသာတွေဉာဏ်စင်ပေးမှဖြစ်တယ်လိုအပ်နေတာဘာလဲဆိုတော့ဆူတောင်းခြင်းဖြစ်တယ်အာမင်မိတ်ဆွေဖယားဒကလည်းကျမတို့အလုံးလုံးတဲ့အခါမှာကျမတို့ကိုဖယားဒကကျမတို့ရဲ့အိတ်ကတ်နဲ့အလုံးလုံးခိုင်းမှာမဟုတ်သူရဲ့အိတ်ကတ်နဲ့အလုံးလုံးရမှာဖြစ်တယ် ကျမတို့အိတ်ကတ်ကိုစမ်းကြည့်ပြီးတပြားမှမရှိလို့စိတ်တည်းမကြပါနဲ့တဲ့အိတ်ကတ်နဲ့အလိုလိုရမှာမဟုတ်ဘူးဖျားရဲ့အိတ်ကတ်နဲ့အလိုလိုရမှာဖြစ်တယ်အဲ့ဒီအပြင်ကျမတို့ပြိုးပြခြင်း ਨੇ အရင်အတွက်လိုအပ်တဲ့အရာကဘာလဲဆိုတော့ဆူတောင်းခြင်းဖြစ်တယ်ကျမတို့ဆူတောင်းခြင်းမရှိဘူးဆိုရင်တော့နားလိုက်တော့ညီကိုမောင်တို့လာမယ့်အနာဂတ်မှာတန်မှုလို့စောင်းနိုင်မှာမဟုတ်လာမယ့်ကာလမှာဒီလိုဖို့အရာတွေကဒီကာလမှာလည်းသင်နေကျမဆူတောင်းထားဖို့ရန်အတွက်လိုအပ်တယ်နေဟမင်းလိုပဲကာလတစ်ခုချင်းသူဆူတောင်းတယ် ตัวชิมเพียงกูချက်ชิ้นตัวเปลี่ยนบ่ได้บ่เนาะจิมาดูดีไทม์เฟรมนึกคู่ជីជីเมย์สอยเมียนได้อขั้นนี้ตึนเนี่ยขั้นนี้หนึ่จ้าได้มาลาบองอเนงไงกัวดีเลยเออตะนี้อาเพ็งบอกเมย์สอย तू หาอสาชอมพี่เนาะสุตองลีล่ะตดโตกาละจาออน तू สุตองลีล่ะผิดดิไอ้ไอ้คามาพระย์ญญญลาตาก็ยอกลาได้ขั้นนี้ยอกได้ไอ้คามาฮาเลลูยาญีโกหมองนมารุสุตองยาอสุตองนี่ดูหาพระย์ญญญญโนกูตีสอบหน่ายนี่ดูผิดดิปาลาไม่ชื่อดียินเนาะ ခခဲနေတဲ့ကာလမှာတောင်မှဖခင်ရဲ့နိုင်ငံတော်ကိုတည်ဆောက်နိုင်ရတဲ့အခွင့်ကိုရမှာဖြစ်တယ် hallelujah စံပြတဲ့ကာလမှာဖခင်နိုင်ငံတော်ကိုတည်ဆောက်နိုင်တာမဆန်းဘူးဒါဘာမှစိန်ခေါ်မှုမရှိဘူးတမေခခဲရကာလမှာကဗေးချနေတဲ့ကာလကြီးမှာဖခင်ရဲ့နိုင်ငံတော်ကိုတည်ဆောက်နိုင်တာကတော့ထူးဆန်းတာဖြစ်တယ်အထူးမြတ်နတော်ရှိတဲ့သူတွေပဲလုံးနိုင်မှာအဲ့တော့ everybody မှာကျမတို့ပါဖို့ရန်တို့ထူးပဲလိုအပ်တယ် amen အဲ့တော့ကျမတို့ပါဖို့ရန်တို့ සු တောင်းရ။နေမိလို့ပဲကိုရကျွန်တော်ကိုအထူးမျက်နှာပေးပါကျမနဲ့အတူဆုတောင်းရအောင်။အာမင်။ဟာလေလုယ။အဲ့တော့နေမိကတော့ဆုတောင်းခြင်းနဲ့အလုပ်လုပ်တာဖြစ်တယ်။ဆုတောင်းခြင်းရှိရင်မဖြစ်နိုင်တဲ့အရာတွေဖြစ်လာနိုင်တယ်။ဆုတောင်းခြင်းမရှိရင်တော့ဘုရားရဲ့နိုင်ငံတော်ထဲမှာဖြစ်နိုင်တဲ့အရာတွေတောင်မှသင်ရဲ့အသက်တာထဲမှာဖြစ်လာမှာမဟုတ်ဘူးဖြစ်တယ်။အဲ့တော့ကျွန်မတို့မဖြစ်နိုင်တဲ့အရာတွေလိုချင်နေဆိုရင်စတင်ပြီးတော့ကျွန်မတို့ဆုတောင်းရအောင်။အာမင်။အဲ့တော့ တည့်ပြန်နေမိဟာတတရကွာလီတူမရှိရကွာလီကတော့ဗာလေးဆိုတာ။တူကအလုံးတစ်ခုလွတ်မေဆိုရင်မဖြစ်ဖြစ်အောင်လွတ်မေဆိုတဲ့စံပြချက်တူမရှိတာဖြစ်တယ်။တူဒီမျိုးယိုယိုတီဆောက်ရတဲ့အခါမှာပန်ခင်းလောင်းရှောက်ရတယ်လို့မျိုးလုံးဝမဟုတ်ပါဘူး။အခက်အခဲတွေအများကြီးရှိပါတယ်။ဟုတ်ပါတယ်။ဖျားရဲ့နိုင်ငံတော်ကိုတီဆောက်ရတဲ့အခါမှာအញ្ញင်းလွယ်မှာရောမဟုတ်။ကျမတို့ပြီးခဲ့တဲ့ကာလမှာကျမတို့အမှုတော်ဆောင်ခဲ့တယ် ခက်ခဲရုံရမလွယ်ပါဘူးအဲ့ဒီအတွက်လာမယ့်အနာဂတ်မှာလည်းလွယ်မယ်လို့တော့ကျွန်မအာမမခံလို့ဘူးဖြစ်တယ်ဖယားရနိုင်ငံတော်ကိုတီဆောက်တဲ့အခါမှာကျွန်တော်ခက်ခဲရုံရမယ်ယေရှုလိုပဲယေရှုကြုံခဲ့ရတဲ့အရာတွေကျွန်တော်ဂျုံရမယ်နေဟမိကြုံခဲ့ရတဲ့အရာတွေကျွန်တော်ဂျုံရမယ်ဓမစ်လေဖယားရနိုင်ငံတော်မဖြစ်ဖြစ်အောင်ငါတို့တီဆောက်မယ်ဆိုရင် determination some people sheet တူတွေကတီဆောက်နိုင်မှာဖြစ်တယ် နေမိကြုံရတဲ့အခက်ခဲတွေကျွန်မအနေနဲ့ပြောပြချင်တယ်။ပထမဆုံးနေမိကြုံရတဲ့အခက်ခဲရတော့ဗာလေးဆိုတော့သူ့ကိုတိုက်ခိုက်တဲ့ရန်သူတွေရှိတယ်။အဲ့တော့သူနော်ဖခင်ရဲ့မျက်နှာနဲ့သူ့ရဲ့တိုင်းပြည်ရှင်ဘုရင်ထောက်ပံ့ပေးမှုနဲ့နော်ခွင့်ပြုချက်ကြောင့်မို့လို့သူယေရုရှလင်မြို့ကိုပြန်ရတဲ့အခွင့်ကိုရတယ်။အဲ့ဒီကိုရောက်တဲ့အခါမှာသူလူတွေကိုနှိုးဆော်တယ်။ငါတို့ဒီမြို့ရို့ရီတိုက်싸ရအောင်ဆိုပြီးတော့သူသိတယ်သူတယောက်တည်းမဆောင်နိုင်ဘူးဆိုတော့သူသိတယ်။နော်ဒါမို့သူလူတွေကိုနှိုးဆော်ပြီးတော့အတူတက ဒီမြို့ရ ෝජ ကြီးကိုသူတို့စတင်ပြီးတော့တီဆောက်တယ်အဲ့တော့ကျမတို့အခန်းကြီးအမ်လေရောက်လာတဲ့အခါမှာကျမတို့မြင်ရတယ်ဗာမြင်ရလဲဆိုတော့သူတို့ကိုတိုက်ခိုက်တူတွေရှိရယ်ဆိုတော့ကျမတို့မြင်တွေ့ရဟောခန်းကြီးလေးအငယ်တက်နှစ်သုံးမှာဆိုရင်တဘာလက်နဲ့အဖွဲကြီးကသူတို့ကိုတိုက်ခိုက်တယ်အဲ့တော့ယန်သူရှိလားရှိတယ်ယန်သူကသူတို့ကိုကိတ်ရပြစ်တင်ခြင်းနဲ့တိုက်ခိုက်တယ် ခန်ဂျီ၄၈နဲ့သုံးပါလေတွေ့ရတယ်လို့အရှိမာလေးပဲအခန်းကြီးနှင်းအငယ်၂၆မှာလေကျမတို့မြင်တွေ့ရတာဖြစ်တယ်အနေငယ်တော့ဖတ်ကြည့်ရအောင်အခန်းကြီးနှင်းအငယ်၂၆မှာထိုးသတင်းကို Horinilu တပါလက်ຈွန်ခန်သူအမုံအမျိုးသားတိုဘီအရက်အမျိုးသားဂေရှင်တို့ဒီချာလျင်ပြဲ့ရပြုတ်ရတင်းတို့ဒီအဘေတို့ပြုတ်ကြနေနေရှင်ပြန်ကိုပုံကန်ကြမည်လို့ဟုကဲ့ရဲ့လျက်ဆိုကြ၏ သူတို့တိုင်းသွားသားတွေရဘာလုပ်လဲကိရဲ့မင်းတို့ကဘရင်ပုံကံမလို့မလားသူတို့အဲ့လိုမျိုးလာပုံကံမို့လာတာမဟုတ်ဘူးသူတို့အဒီမျိုးယိုးကြီးကိုကောက်ဖို့အတွက်ဒီမျိုးကြီးကောက်ဖို့ရံအတွက်ပဲလုပေးခြင်းနော်တီးဆောက်ပေးခြင်းနော်သူတို့ရစိတ်နေသဘောထားကိုလဲတိုက်ခိုက်ခြင်းခံရတယ်အဲ့အပြင်သူတို့ကိုကိရဲ့နော်ကျွန်တော်ခန်းကြီးလေးငေတက်နှစ်သုံးမှာဆိုရင်လဲဘာပြောလဲဆိုလို့ရှင်မင်းတို့ကဒီမျိုးယိုးကြီးကိုတီးဆောက်နိုင်မှာမလို့လား မင်းတို့တီစောက်တဲ့မျိုးရခနာလေးနဲ့ပြိုယိုပြိုသွားမှာလက်စလည်းတတ်နိုင်မှာမဟုတ်ဘူးမင်းတို့စပဲစပြီးဆုံးမှလည်းပဲမဟုတ်ဟောဘာလဲခေဟိတ်ချင်းနေအချို့လူတွေပြရဲ့နိုင်ငံတော်ကိုတီစောက်ခြင်း ਨੇ ဒါပေမဲ့လူအချို့တွေကကိုယ့်ကိုပြိုးလို့ဟိုလူကပြိုးလို့ဒီလူကပြိုးလို့စိတ်တကြပြီတော့ဆက်မလုတော့တဲ့အရာတွေအများကြီးအဲ့ဒီဖွဲ့ထဲမှာကျမတို့မပါပါစေနဲ့အာမင်ပေတိုးမှာကျမတို့ရဲ့အခြေအနေတွေက ကျမတို့ကိုလမ်းကြောင်းမလွဲသွားစေနဲ့ focus မောင်းထားပါနေဟမီလိုပဲနေမယ့်သူ့ကိုလူရဲခဲ့ရတဲ့ခါသူ့လိုမျိုးပြန်ပြီးရဖြင်းလဲသူ့လိုမျိုးဆက်လက်မတက်ရနိုင်တယ်ကျမတို့ကြည့်啊အခန်းကြီးနဲ့အငွေ20ပါတဘာလက်တော့သူ့ကိုအဲ့လိုပြောခဲ့ခါသူဘယ်လိုမျိုးပြောလဲဆိုရင်ဖတ်ကြအောင်ငါကလေကောင်းကင်ဘုံရှင်ဖခင်ကြီးนี่ ငါတို့ကိုအခွင့်ပေးတော်မူမီထောချ်ဖျားကြီးဂျုံဖြစ်တော့ငါတို့သည်ထွေတီမီသင်တို့မူကားယေရုရှလင်မြို့တွင်ဘာမှမဆိုင်မစီယာတတ်တယ်မရှိဟုပြန်ပြော၏အဲ့ဒီမှာပါများလဲဆိုရင်နေအမိပြန်ပြောလိုက်တယ်ငါတို့ကိုဖျားကအခွင့်ပေးတဲ့အတွက်ကြောင့်ငါတို့တီတာဖြစ်တယ်ပြီးတော့ဒီမြို့က ငါတို့ဖယားသခင်ရဲ့မြို့ဖြစ်တယ်ငါတို့ဖယားသခင်ရဲ့ဂျုံဖြစ်တဲ့ငါတို့ကဒီမြို့ကိုတည်ရငါတို့ဖယားဂျုံ ਨੇ တနည်းပြောမှာဆိုငါတို့ကဖယားလူတွေငါတို့ဖယားကအခွင့်ရေးပေးတယ်ဒါကြောင့်မလို့ငါတို့လုထတာဖြစ်တယ်တနည်းပြောရမယ်ဆိုသူဘာကြောင့်လုလဲဆိုရည်ရွယ်ချက်သူ့မှာရှင်းလင်းတာဖြစ်တယ်လူជိုတွေကသူတို့ကိုနည်းနည်းတိုက်ခိုင်းအဝေးကိုလွတ်သွား ပြတ်ကင်းနေငါတို့တိောက်တဲ့အဖွဲတွေမှာတို့မပါတော့ပြက်တနာနည်းနည်းဂျုံရင်အဝေးလှင့်သွားလူတွေကြည့်ရဲရင်ကျမပြောရဲတယ်မိတ်ဆွေတိုက်ခိုက်မှုတွေအဲထဲမှာတင်းအဓိကတိုက်ခိုက်မှလူတွေဖြစ်တယ်ကျမလေလူတွေများဆိုရင်တိုက်ခိုက်မှုဂျုံရမဟုတ်တာလေးပြောတယ်ဟုတ်တာလေးပြောတယ်ဟုတ်တာတွေပို့ပြီးချက်ကားပြီးပြောတယ်အဲ့တော့ဒါမစ်လေတင်းရွေချက်ကိုတင်းသိဖို့လိုတယ်လိဟမတ်အတွက်ရွေချက်ကိုသူသိတယ်အဲ့ဒါကဘာလဲ ငါတို့ဘုရားအခွင့်ပေးတဲ့အဲ့အတွက်ဘုရားအခွင့်ပေးဘုရားတားနိုင်ပါလေအာမင်ပြီးတော့ဘုရားဘာလို့အခွင့်ပေးလဲငါတို့ကဘုရားလူဆိုတာမှန်တဲ့အဲ့အတွက် know yourself သင်ဘယ်သူလဲဆိုသိရင်တည်ပြီးလိုအပ်တယ် know your focus သင်ဘာကိုအာရုံစိုက်ပြီးလိုရမလဲဆိုတာသိဖို့ရန်တဲ့လိုအပ်တယ်ဘေးလူတွေပြောတဲ့အရာအပေါ်မှာလေးချမှတော်တယ် ဖြစ်ပြလေးတစ်ခုပြောပြချက်တယ်တခါတော့မဖះเจ้าတစ်ခုရှိအဲ့ဒီဖះเจ้าကဖះချစ်ပြီတော့သူတို့ရေပတ်ဝန်းကျင်ကလူတွေကိုချစ်တယ်ချစ်တဲ့အခါကျတော့မလုပ်လဲဆိုရင်သူတို့ရဲ့အသင်းတော်မှာတင်းငွေရေ service speed ိုင်းမှာညက်နေမှာလူတွေကိုချက်ကင်ကျွေးတယ်ချက်သားတွေกินပြီတော့ကျွေးအဲ့ဒါလူတွေကအရင်သဘောကြားဒါနဲ့အသင်းတော်မှာရှိရဲ့လူတွေရဲ့ဒီလိုစဉ်းစားတယ်လူတွေပတ်ဝန်းကျင်ကလူတွေချက်ကင်လာစားတဲ့ခါငါတို့ရောင်းရအောင်ချက်ကင်ဘာပဲဖြစ်ဖြစ်အသင်းတော်လည်းဝင်ွေရတာဗော နော်လူတွေရဲ့ငါတို့ចက်သားကိုအ යන් ចိုက်ကြတယ်အတော့ငါတို့ရောင်းမယ်တင်တော့လဲဝင်ဝင်ရတယ်လူတွေလဲဘိုက်ဝါတစ်ဖက်စလုံးတော့ကောင်းတာပဲဆိုပြီးတော့ဈေးရောင်းကြတယ်သူတို့တွေကចက်သားတွေกินပြီးတော့ရောင်းတယ်ရောင်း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 ရဲ့ねဘာဖြစ်လာလေးဆိုရင်ချက်ကအ යන් နမဲကြီးလာနမဲကြီးလို့ねအခါမှာနောက်ဆုံးဘာဖြစ်သွားလေးဆိုပြီးဖះเจ้าမှာဖိတ်သွားပြီးတော့အဲ့ဒီဖះเจ้าမှာចက်သားกินနဲ့ဆိုင်ကြီးပေါ်လာတာဖြစ်တယ် ချက်ကင်ဆိုင်မဲ့ကြံတော့တယ်ဒီအပြည့်ပြတ်မှာကြည့်ဘာမြင်ရသလဲဆိုလ <Focus. S 1> ို့ရှိရင်အသင်းတော်ရဲ့ focus လွဲသွားလို့ဖြစ်တယ်လူတွေဘာကြိုက်လဲလူတွေဘာလိုချင်လဲလူတွေဘာပြောနေလဲအရင်နောက်ပဲလိုက်သွားတဲ့အခါမှာနောက်ဆုံးအသင်းတော်ကနေချက်ကင်ဆိုင်ဖြစ်သွားတယ်ဒီနေ့ညီကိုမောင်မတော်ကျမတော်ကဖျားကြီးတမတရားကိုပြောနေရမှဖြစ်တယ် hallelujah ဖယားရည်ပြောရတဲ့နှုတ်ခဘတော်ကိုသူတို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကျမတို့ပြောရမှာဖြစ်တယ်ဖယားရည်တန်ရှင်တော်ဝိညာဉ်တော်ဖယားရည်အလုံးလုံးမှုကိုကျမတို့တသက်တာထဲမှာနေရာပေးဖို့လိုတယ်ဝိညာဉ်တော်ဖော်ပြတဲ့နှုတ်ခဘတော်ကိုဟောပြောပြပြီးတော့ကြီးညာနေဖို့လိုတယ်အင်းဝင်ကလေးတရားကိုဆက်လက်ပြီးတော့ဟောပြောနေဖို့လိုတယ်တပည့်တော်ဆက်လက်ပြီးမွေးထုတ်နေဖို့ရန်တွက်လိုအပ်တယ်ဖယားနိုင်ငံမှမှုလူဆောင်နေများသောပေါ်ပေါလာဖို့ရန်တွက်ဆက်ပြီးတော့ကျမတို့လုပ်နေရမယ် အရေးရေ of of ist, s, saying, the ာက no ်ချုပ်လူတွေက all faction ပြောတဲ့သူရှိရှိမဲလုံလုံနဲ့လို့ပြောတဲ့သူရှိရှိမဲတော်ပါပြီကွာဒီကာလမှာဒါတွေလှုပ်ရှားမလို့ပါဘူးကွာအမျိုးမျိုးပြောတာတွေရှိမှာပဲဒါပေမဲ့ကျွန်တော်တို့ focus မလွဲသွားနဲ့သတို့ဖြစ်စေခြင်းတို့သတို့ကြိုက်တယ်လို့ဆက်လုပ်ရမှာမဟုတ်ယေရှုကြိုက်တယ်လို့မျိုးဆက်လုပ်ရမှာဖြစ်တယ်ဖခင်နှုတ်ကပတ်တော်ကလှောက်ခိုင်းတဲ့အရာကိုစက်ပြီးတော့လုပ်နေရမှာဖြစ်တယ်အာမင်အဲ့တော့နေဟမိက တော်လူရယ်လေမပြောရဲသကနာထိုးရဲလှောင်ပြောင်တယ်ကဲ့ရဲ့တယ်သူကယုံမဆိုင်ဘူးငါတို့ကဖျားလူဖြစ်တယ်ငါတို့ကဖျားအခွင့်ပေးတယ်ညို့ရို့တီဖို့အခွင့်ပေးတဲ့အတွက်ငါတို့တီတယ် know yourself know your purpose know your focus သင်ဘာလို့အယုံဆိုင်မဲဆိုတီပြီးတော့ဖျားရဲ့နိုင်ငံတော်ကိုတိဆောက်အောင်မဖြစ်တယ်မဖြစ်နိုင်တဲ့အချိန်တွေတော့အများကြီးရှိမှာပဲဒါမဲ့တိတ်ချဖျားတစ်ခေတ်လှုပ်စီချင်တဲ့အရာကိုဆက်လုပ်နေဖို့ရန်တော့လိုအပ်တယ် hallelujah အ hmm. မေအဲ့တော့နောနေဟမီးရဲ့ဒီရံတူတွေကသူ့ကဲ့ရဲ့တာတွေမကတော့အပြစ်တင်ုံတွေမကတော့ဘာလို့လဲဆိုလို့ရှိရင်နောကျမရောအခန်းကြီးလေးရောက်လာတဲ့အခါမှာအခန်းကြီးလေးအငေရှိ့မှာယေရုရှလင်မြို့ကိုစစ်ချွေးတိုက်မြီထိုးအမှုကိုဖြတ်မြီဖို့တညိတညွတ်သေးတိုက်မြင်ကြဤဘာလို့လဲယေရုရှလင်မြို့ကိုလာပြီးတော့တပါလက်နဲ့အဖွဲ့တွေကတိုက်ဖို့ရံတူကျန်စီတာဖြစ်တယ်ရံတူတွေကကဲ့ရဲ့လို့မရတော့ဘူးဆိုချင်းချောက် ကျဲလို့မရဘူးဆိုရင်တင်းကကြန့်စီတော့တာဖြစ်တယ်လက်တွေ့အဲကျွန်မနားလေစီခြင်း ਨੇ ဒီနေရာမှာကျွန်မပြောတဲ့အခါဘေလူကမပြောတာမဟုတ်ဘူးအဓိကကျွန်မတို့ရန်သူကမာနတ်ဖြစ်တယ်မာနတ်ကလူတွေကိုအသွုံပြူပြီးတော့သင်နဲ့ကျွန်မကိုဖျက်ဆီးဖို့ရန်အတွက်ကြန့်စီတတ်တယ်ဒါပေမဲ့အဲ့ဒီအခါမှာနေဟမိကဘာလုပ်တယ်လဲရန်သူတွေသူကချိန်ချောက်တဲ့အခါလက်တွေ့စစ်ချီလာတဲ့အခါအရင်ကစကားလေးနဲ့ပဲပြောတာမသိဘူး အစကနေပျော်ရုံလမ်းလည်းတော့မတေဘူးဖြစ်တယ်အဲ့တော့ကျွန်မပြောပြချင်တဲ့လူတွေတင်းကိုပြောတာအရင်ကယုံမဆိုင်ပါနဲ့လူဆိုတာကချီမွန်ခုနရကဲရခုနရဖြစ်တယ်တို့ပြောချင်တာပြောပြီးသွားလို့ရှိရင်တို့ပြောခဲ့တာတော့တို့ပြန်မေ့သွားတဲ့အမျိုး၄ဖြစ်တယ်လူဆိုတာအဲ့တော့ကိစ္စမရှိဘူးဒါပေမဲ့အခုကပြောရုံမကားတော့လက်တွေ့လာတိုက်ဖို့ကြံစီတာဖြစ်တယ်ဟုတ်အခြေအနေကဆိုးသွားပြီပို့ပြီးတော့အဲ့တော့အဲ့ဒီခါမှာနေဟမင်းဘာလုပ်တယ်လဲအငယ်ကိုမ โดยาเรงารุดิงาริกพยาธิคินโกสุตองญีบาโลเลพยาธิคินโกสุตองญันดูเรจมารูลาไตบลูล้อมเลยจโนรูลาไตบลูล้อมเลยเฮลโลญันดูเรมาไตพูโลพยาธิคินกาตะคามาไม่เปียวอูผิดเลยไตกองไตไนเลยดาบแมจมารูเนฮเมโลเวโลโลยาเรจมารูสุตองยินพยาแกอะดิอะเทรเดมาอะโลโลลามาผิดเลยฮาเลลูยาเออเนฮเมโรกา සු ဒာမေ he's the man of prayer သွားဆုတောင်းခြင်းအတတားရှိတဲ့ပုံကိုဖြစ်တယ်ဒါကြောင့်မလို့ तू ကြုံရတဲ့ပြဿနာတွေကို तू မချောက်ဘူးဖြစ်တယ် तू မရှိတာတွေမရှိတာတွေကို तू မစိုးရိမ်မှုဖြစ်တယ် hallelujah အဲ့တော့ယန်သူကတို့ကိုစစ်တိုက်မချိလိုက်တာငါတို့လည်းလက်လက်ပြင်ဆင်အောင်ဆိုပြီးတော့ပဲ तू မစစ်တော့အရင်ဆုံး तू လှုပ်တဲ့အလို့တိဆုတောင်းတဲ့အလို့ကိုအရင်လုပ်တယ်မိ쇠တင်းတင်းကျမမာဆုတောင်းခြင်းလက်နဲ့ရှိတယ်ဆိုရင်ထေချာပေါက်ဘေးယန်သူကိုမစိုးကျမတို့အောင်မြင်နိုင်မှာဖြစ်တယ် come on let's pray suit down ya oh hallelujah အဲ့တော့သူက suit down တဲ့အခါမှာ suit down ပြီးတော့သူတို့ဟာဘာလုပ်လဲဆိုရင်ရန်သူတွေကိုကင်းဆောင်တဲ့တက်တီးကိုတူး၍ညှင့်လိုက်တယ် security in ear ထက်ညှင့်လိုက်တယ်ရန်သူတွေရတော့တိုက်ခိုက်ပါပြီဒါမို့ကျွန်တော်တို့ security in ear ပုံညှင့်ဖို့လိုအပ်တယ် suit down နေ in ear ပုံညှင့်ဖို့လိုအပ်တယ် ကိုယ်အတ္တတာကိုတန့်ရှင်းစွာနေထိုင်ဖို့ရန်အတွက်ပို့ပြီးတော့ security ပို့ပြီးတော့ထားဖို့ရန်အတွက်လိုလာပြီနေ냐မပြန်ခင်းဆောင်နေထားဖို့လိုလာပြီအာမင်အဲ့ဒီညီသူတွေကတင်ကြဖို့ရန်တော့မဟုတ်ပါဆူတောင်းခြင်းနေကျမတို့အနိုင်ယူဖို့ရန်အတွက်ဖြစ်တယ် hallelujah နေမိကဆူတောင်းခြင်းနေပြန်ပြီးတော့တုံပြန်တယ်ကျမတို့ခန်းကြီးလေးအငယ်လေးမှာဆိုရင်လည်း ဒီအံသူတွေကသတို့ကဲ့ရဲ့တော့ငါလဲပဲ။သူမပြောင်းပြောလေးဆိုကျွန်တော်တို့ဖယားထခင်နားထောင်တော်မူပါကျွန်တော်တို့ဒီမတိမဲမြင်ပြချင်းကိုခံရပါအီး။သူတို့ကဲ့ရဲ့တော့စကားတည်သူတို့ကောင်းဖို့တော့ပြန်ရောက်ပါစေတော့။သူဆုတောင်းနေ။ဖယားထခင်ကိုတော်ပဲစီရင်ပေးလိုက်ပါတဲ့။သူစီရင်မစဲကုန်မဝင်ဆောင်။သူမအာဟုဖြစ်တယ်။အာမင်။ဒီနေ့ဒီမှာပြောပြခြင်းနဲ့လူတွေကိုမစီရင်ပါနဲ့။လူတွေတဲ့ကိုဝေဖန်ရင် ยันพี่တော့မဝေးဖံပါနဲ့သူဗတ်ไก่ लाइन ကိုဗတ်ပြန်မไก่ပါနဲ့အရင်အားနေလူတွေကအများန်းไก่တယ်ကျွန်တော်ခုတစ်လုံးมาဆိုရင်ล็อกดาวน์ကာလဖြစ်တော့ Facebook တွေမှာยันဖြစ်တဲ့နှုံးကပို့တက်လာဟုတ်လားပြီးတော့လူတွေလည်းအိမ်ထဲမှာยันဖြစ်တဲ့နှုံးကပို့တက်လာเนาะဟာတာလေးတစ်ခုမှမပြောလဲဆိုတော့ဒီလိုမျိုးတဲ့အိမ်တွင်းမှာပဲနေရတဲ့ကာလမှာ ကြများအမှုတွေနော်ခိုးဝတ်တဲ့အမှုတွေက0ဖြစ်သွားတယ်တဲ့လူတွေကအပြင်မထွက်ကြဘူးဆိုတော့ဒါပေမဲ့တဲ့လင်မြရံဖြစ်တဲ့အမှုကတော့ပိုတိုးလာတယ်တဲ့နော်အဲအဲ့တော့လူတွေကအားသွားရင်မလုပ်လေရံဖြစ်တယ်တ ිය ောင်းနဲ့တ ිය ောင်းအမြင်နေမကြည့်တဲ့ဟာတွေအကုန်လုံးပွင့်ထွက်လာအဲတော့ကြိုးပြပြပြရစေကျမတို့ရံဖြစ်တယ်ဆိုတဲ့လူအလုတ်ကလीအားတဲ့လူတွေလုတ်တဲ့အလုတ်ဖြစ်တယ်ကျမတို့အဲ့လောက်မှအားနေတက်မှုဖြစ်တယ်ကျမတို့ကခရစ်တော်နိုင်ငံတော်ထဲမှာခရစ်တော်ပေးထားတဲ့ The Great Commission ဆိုတဲ့ မဟာစေခိုင်းချက်ကိုလုံဆောင်ရင်းနဲ့အလို့ရှောက်နေရမှာဖြစ်တယ်။ဧဝံဂေလိဟောနေရင်းနဲ့ခရစ်တော်ခိုင်းလာတဲ့အမှုတွေကိုပြုနေရင်းနဲ့ကျွန်တော်တို့တပည့်တော်တွေမွေးထုတ်နေရင်းနဲ့လုံစရာတွေကျွန်တော်တို့မှာအများကြီးရှိတယ်။ကျွန်တော်တို့အဲ့ဒါကိုမလုပ်ဘူးဆိုရင်တော့အချင်းချင်းယံဖြစ်မှာဖြစ်တယ်။နေမယ့်အဲ့လိုလုပ်ဖို့ရဲ့တော့စိတ်မဝင်စားဘူး။တို့လားခိုင်းတဲ့လူတွေကိုသူပြန်မကြိုက်ဘူးဖြစ်တယ်။သူဘာလုပ်ဖို့ဆုံးဖြတ်လဲ။ဖိယက်ရှင်ကိုရိုဘက်စီရင်မှာဟုတ်တယ်ကျွန်တော်တို့ဖခင်နိုင်ငံတော်ကို တီဆောက်တဲ့အခါမှာလူတွေကတင့်ကိုတိုက်ခိုက်မှာပဲဓမဲလူတွေကိုပြန်ပြီးမတိုက်ခိုက်ပါနဲ့ဘုရားသခင်ပဲစီရင်ဖို့ရန်တော့အနံ့ရတာဟာလေလုယာဘုရားကမျက်စိစံပေးပါကောတော့ niềm မိကအနံ့လိုက်တယ်ဘုရားသခင်ကဒီဘက်မှာမတက်ရက်မယ်ဆိုတာသူယုံကြည်တယ်။ဒီတင့်နဲ့ပြန်ပြီးတော့တိုက်ခိုက်တာကဒီတင့်ဘက်မှာဘုရားသခင်မတက်မရက်ဘူးလို့သင်ထင်နေသေးလို့ဖြစ်တယ်ဘုရားခင်မိတ်ဆွေတို့ထင်ချာပါမတက်ရက်ပေးမှာဖြစ်တယ်ဟာလေလုယာအဲ့ဒီတော့အလို့ရှုံမခံပါနဲ့ ဒီ energy တွေအဲ့တော့အသုံးမပြုပါနဲ့နှမျိုးစရာအရန်ကောင်းတယ် use your great energy for a greater purpose ဒီနေ့တာဝန်ကောင်းတဲ့အရာအတွက်ဒီ energy ကိုအသုံးပြစမ်းပါဖခင်ရဲ့နိုင်ငံတော်အတွက်အသုံးပြပါ hallelujah ကျွန်မ mission စတဲ့အခါမှာကျွန်မဝဉဉခေါင်းဆောင်ဆရာဇော်လင်းအောင်ကကျွန်မကိုပြောရဲစကားလေးတစ်ခွန်းအရန်တဖို့ကြားရေယုံကြည်သူတွေကတဲ့ဖခင်အတွက်မီးမလောင်ရင်တဲ့အသင်းတော်တွေမှာပြန်ပြီးတော့မီးလောင်တတ်တယ်တဲ့ အဲ co, ့တော့ဗာလေးဆိုအချင်းချင်းပြန်ပြီးကြိုက်တာလေမီးလောင်တာအချင်းချင်းကြားထဲမှာမီးလောင်တာအဲ့တော့ဖခင်အတွက်လောင်မှုလို့တယ်ဖခင်အတွက်ကျွန်မတို့မတောက်လောင်ဘူးကြောက်ဆိုးဝိညာဉ်တွေတော့မတောက်လောင်ဘူးဆိုတော့အချင်းချင်းကြားထဲမှာပြန်လောင်တာတယောက်နဲ့တယောက်မီးရှို့ကြတော့တာဖြစ်တယ်เนาะအဲ့တော့အဲ့လိုမျိုးမဖြစ်ဖို့ရင်အတွက်လိုအပ်တယ်အာမင်အဲ့တော့နိဟမိကသူ့တိုက်ခိုက်တဲ့လူတွေရန်သူတွေဖခင်လက်သေးပဲအပ်ပြီးတော့စုတောင်းလိုက်တယ်ကိုရောကိုရောတိုက်ပေးပါအာမင်ဒီပြ နောက်တစ်ခါကျကနေမှဘာကြောင်သွားတယ်လေလေဆိုရင် ကျမတို့နေမိမဆာအခင်းကြီး nga အငေတက်နှစ်တုံးကျမနဲ့အတူကြည့်ကြအောင်ထိုအခါရောက်ကြမိမများတို့သည်အမျိုးသားချင်းယူရလူတို့ကိုအလုံးအပြစ်တင်၍ညီတန်းကြ၏အချို့ကလည်းငါတို့လက်တားသမီးများစွာရှိကြ၏သူတို့အသက်မွေးလောင်းအောင်စားစရာဆန်စပါးကိုအဘယ်မှာရနိုင်မည်နည်းဟုဆိုကြ၏အချို့ကလည်းငါတို့လေယာဥ်အိမ်လို့ကိုပေါင်ချပြီးအစာခေါင်းပါသောကာလဆန်စပါးကိုဘယ်မှာရနိုင်မည်နည်းဟုဆိုကြ၏အဲ့တော့ ပါလေနေမိနဲ့သူအမှုဆောင်နေတဲ့လူတွေเนาะယူရာအမျိုးတွေအဲ့ဒီမြို့မှာနေထိုင်တဲ့လူတွေရဲ့ကြီးတွားတဲ့နေမိစကြရတော့လေရရဲ့နိုင်ငံတော်ကိုတီဆောက်တဲ့အခါမှာလူတွေကိုတည်တီဆောက်ရတာဖြစ်တယ်လူတွေကိုတည်ဆောက်ရင်တော့လူတွေရဲ့စိတ်တရားတွေကပါလာတာဖြစ်တယ် လူတို့လူပဲလာပါပြည့်တနာယူမလာပါနဲ့လို့ပြောလို့ရလားမရပါဘူးအမေအဲ့တော့ကျမခရစ်တော်ရဲ့အမှုတော်ကိုဆောင်တဲ့အခါမှာကျမထင်ထားတာတော့ခရစ်တော်ရဲ့အမှုတော်ကိုဆောင်နေဆိုတော့ငြင်းချမ်းပြီးတော့ဘာမှပြည့်တနာမရှိတဲ့ဘဝကိုသွားရမယ်ကျမထင်ထားတာဒါပေမဲ့ကျမအမှုတော်ဆောင်ကလေးကလူတွေကိုအစေခံရတယ်လူတွေဟိုအမှုဆောင်ရတာဖြစ်တဲ့အတွက်လူတွေရဲ့ပြည့်တနာပါလာတာဖြစ်တယ် သူတို့ရေမကြင်တတ်တဲ့အရာသူတို့ရေခက်ခဲတဲ့အရာသူတို့ရေမလုံလောက်တဲ့အရာညည်းတွားခြင်းတွေခက်ခဲခြင်းတွေနေတိုင်းကြားရဒီမှာနေဟမိလဲပဲဒီလိုပဲသူညှို့ညို့သီဆောက်တဲ့အခါမှာသူမျိုး와ရှိတဲ့လူတွေရဲ့ခက်ခဲမှုတွေကိုသူကြားရတယ်ချိုးလူတွေလည်းခုချိန်မှာကြားရမှာပါပဝင်းကျင်ကရှိရလူတွေရဲ့ခက်ခဲမှုတွေပြက်တနာတွေစားရမရှိတဲ့အရာတွေလုံးမရှိတဲ့အရာတွေ မိသားစုခက်ခဲနေကြရတဲ့အရာတွေမကြမ်းမှားကြရတဲ့အရာတွေဖြစ်တည်နာရီကြားရမှာပါမိကမမတို့ကျမတို့လောကကြီးမှာနေနေတာဖြစ်တဲ့အတွက်ဒီအရာတွေကကျမတို့ရှောင်လွှဲလို့မရတဲ့အရာတွေဖြစ်တယ်ဒါပေမဲ့နေဟမိကအဲ့ဒီအထက်မှာခေါင်းဆောင်ပိသားဆိုတာတုံ့ပြန်ခဲတာဖြစ်တယ်ကျမတို့လေးပဲခရစ်တော်ရဲ့နောက်လိုက်တွေအနေနဲ့ခရစ်တော်ဖခင်ကကျမတို့ကိုလူတွေကိုဦးဆောင်မှုအုစားမှုခံအပ်ထားတာဖြစ်တယ်အဲ့ဒီလူတွေရဲ့ပြည်နာရီနဲ့ညည်းတွားတဲ့မျိုးကြားတဲ့အခါမှာ ကျမတို့တာဝန်မဲ့စွာနဲ့တုံ့ပြန်မှုမဟုတ်ပဲနေမင်းလိုမျိုးတုံ့ပြန်မှုဖြစ်တယ်။ညို့ညို့ကိုတီဆောက်တဲ့အခါမှာသူ့လူတွေအာရော့နေတယ်။မရှိတဲ့အတွက်ကြောင့်ဆင်းရဲတဲ့အတွက်ကြောင့်ဒီမှာသတို့ပြောထားတယ်။ငါတို့စားဖို့တဲ့ဆန်စဘာဗမာရမလီတဲ့။ငါတို့ကစဘာတွေလည်းမရှိတော့လေလည်းမရှိ၊လေမရှိတော့စဘာလည်းမရှိဘူးပေါ့။ဟုတ်လား။အဲ့ဒီပြင်ငါတို့ရဲ့လေယာဉ်အိမ်ဥယျံတို့ကိုပေါန့်ထားပြီးနေရောင်လည်းမရှိတော့ဘူးတဲ့တို့မှာ။ သူရေတာသမီးတွေလေပုံမှန်အကျွေးရှင်ကတိန်းသွားပြီပြက်တနာအကြီးကြီးရှိလေတီချားတွေမှာနေမိလှုပ်ရတာလုံးဝမလွိပါမျိုးရိုးရိုးတီဆောက်တယ်ဆိုတော့ပြောလို့သာလွိတာပစ္စည်းရှိတိုင်းရတာမဟုတ်တာလှုပ်မဲ့လူတွေလူတယ်ဟောလူဆိုတာကလည်းတို့တော့မပြက်တနာရှင်ရင်သင်နေဘယ်လိုလိုအတူတူလာလှုပ်မှာလေ Very difficult အရင်ခတဲ့ကျမတို့ဒီပြက်တနာကိုကြင် ဒါမဲ့မိ გომ မမလို့နေမမိရလေမဖြစ်ဖြစ်အောင်လို့လေဆိုရနှလုံးသားရှိတယ်။ဒီမျိုးယိုးကြီးကိုဖခင်ဘုန်းတော်တို့ကငါတီး싸အောင်ပဲ။အဲ့ဒီတွာကြုံရတဲ့ပြက်တနာတွေကိုငါရင်ဆိုင်မယ်။ဖခင်ကလည်းသူ့ကိုဉာဏ်ပညာပေးတယ်။ तू ပါလို့လေဆိုပြီးအဲ့ဒီမျိုးမဖြစ်ချင်တော့အတိုးစားတဲ့သူတွေရှိတယ်။အဲ့တော့တိုင်းပြည်မှာဆစ်ဖြစ်တဲ့အခါမှာတို့မရှိတဲ့အခါမှာတို့ရဲ့လေတွေ၊ယာတွေ၊အိမ်တွေ၊တားသမီးတွေတို့ကအပေါံထားတာလေ။ အဲ့တော့အခုပြန်ပြီးတော့စပီးတဲ့အခါမြို့ကိုပြန်ပြီးတော့တီဆောက်တဲ့အခါမှာသူတို့မှစားကြရမရှိနေကြရမရှိတော့သူတို့ကခက်ခဲကြုံရနေဟေမီးယားဘာလုပ်ပေးလဲဆိုရင်အဲ့ဒီအကျွေးရှင်နဲ့အကျွေးယူထားတဲ့လူရဲ့ဈားတွေကပြက်ကနာကိုဈာဝဝင်ပြီးတော့ဖြည့်ရှင်းပေးတယ်ဆိုတော့ကျမတို့မြင်ရကျမတို့လေလူတွေရဲ့ဈားတွေမှာပြန်လေပြီးတော့သက်မျက်စိတဲ့သူ ကောင်းဂျစ်ဖြစ်စေတဲ့သူဖြစ်ရအောင်အဲ့လိုဖြစ်ဖို့ရံအတွက်ကဘာလို့အဲ့လေဆိုရင်ကျမတို့ကိုယ်ရလူတွေ ਨੇ ပတ်သက်ပြီးဝန်တာရှိဖို့လိုတယ်။အချို့လူတွေကလေအာကိုပြဒနာနဲ့ကိုယ်တော်မှာရှုပ်ရတဲ့ဆရာလေးတော်ပါပြီသူပြဒနာတော့နားမထောင်ကြပါဘူးမကူညီကြပါဘူးမရှင်းပြကြပါဘူးညီကမမတို့အဲ့လိုစိတ်သက်ရှိရင်ကျမတို့ဘရောမဖျားရနိုင်ငံတော်တီဆောက်လို့ရမှာမဟုတ်နေမှိလိုမျိုးနှလုံးသားမျိုးကျမတို့မှာရှိရ ကောင်းနေခေါင်းဆောင်တယောက်ရဲ့နှလုံးသားကကျမတို့မှရှိရဖခင်နိုင်ငံတော်ကိုတီဆောက်မဲ့သူဟာဒီလူတွေကိုတီဆောက်ပေးတဲ့သူဖြစ်တယ်လူတွေပါလာရင်ပြည်ထောင်ပါလာမှာပဲဒါပေမဲ့အဲ့ဒီပြည်ထောင်လူတွေရဲ့အတူဖြေရှင်းပေးမယ်ဆိုရင်ဒီနေ့တန်တော်ဝင်ယူမယ်အဲ့ဒီလူတွေကိုစူတောင်းပေးမယ်အဲ့ဒီသူတွေလောအပ်ချက်တွေကိုပြေဆုံးလာဖို့ရန်တော့ကိုစားပြပြီးစူတောင်းပေးမယ်ဆိုရ พระเจ้าตะเกรงอလုံးลุชินเนี่ยพระยาไปได้ญานปัญญาแม้สิ่งกูภีชินနိုင်ရ၏ခွင့်พระเจ้าတခင်ပေးมาဖြစ်တယ်ฮาเลลูยาอาเมนเออเนหมีโอพระเจ้าတခင်ကခေါ้งສောင့်တຽောက်ဖြင့်အုံပြုมาဗောသူကพระยาချက်တဲ့လူတွေကိုချက်ပြီးအဲ့ဒီလူတွေတော့ဝန်တာရှီလို့ဖြစ်တယ်เนหมีတော့မလွယ်ပါဘူးだမဲ့เนหมีอ่ะအဲ့ဒီတိုင်းမှာမแย่ตันသွားမှုဖြစ်တယ်တော်ပြီးกว่าเมนတွေဒီလောက်တောင်มาအစမပြေးတာငါท้าแกတော့มั้ย หาเปลี่ยนเนาะไม่ชูเจนันนองกูเว้ยงัดญุงงะงะเปลี่ยนน่ะก๊องเลยตัวโหลไม่สิ้นซางูผิดน่ะ तू เส็บอีอะไรမျိုးมาหนีไปတော့ตรุจา爹ปฏิมาဖြีရှင်ပြီးဟာจมัสสิ้นซาដែរဒါတစ်ချက်เนาะတစ်ချက်ထဲပြီးတော့រកកိစ္စတော့မဟုတ်ဘူးယက်အချို့တော့จาก้อมจาနိုင်ដែរだမဲ့နေဟမိဇွဲမလျှော့ဘူးအဲ့ဒီအရာမှာ तू မရလိုက်ဘူးဆက်ပြီးတော့ तू လုံးဆောင်တာผิดដែរฮาเลลูยาอาเมนအဲ့တော့ဒီပြင်အဲ့ဒီမျိုးမှာ तू လုံးတဲ့အခါမှာလကလေ तू မရဘူးဖြစ်တယ် လာမ <c oughs> ေးရတဲ့အပြင်သူကတော့မှပြန်ပြီးတော့လူတွေကိုကျွေးမွေးရသေးတယ်သူမှရှိတဲ့အရာတွေပြန်ပြီးတော့ထုတ်သုံးရသေးတယ်ကျွန်မခုနကလည်းပြောခဲ့တယ်နေမီးကကိုချိုးမကြည့်ရသူဖြစ်တယ်ဖခင်ရဲ့နိုင်ငံတော်ကိုတီဆောက်တဲ့အခါမှာငါဘာရမလဲဆိုတဲ့အသွေးနဲ့ကျွန်တော်တို့သွားမယ်ဆိုတော့တီဆောက်လိုက်မှာမဟုတ်နေမီးလိုကျွန်တော်တို့ဖြစ်ဖို့လိုတယ်နေမီးကလေအခန်းကြီးငါအငငယ်၁၄မှာကျွန်မရဲ့နှလုံးသားအရန်တို့ထိပ်စည်းတဲ့စကလုံးလေးတစ်ခုကိုသူပြောထားတယ် มัน해도패지야토마르바유라묘원이아고나칸던어칭묘라묘원아니네너가왠지ผิดละ레묘원เดียวผิดละ레아다지라민지90 20마사비30 11달အောင်12늦자레투11늦자에리묘마투묘원ผิด투로드레 စက်နဲ့လည်းပဲလုံးငာနဲ့ငါညီလို့ဒီမြို့ဝင်ရိတ်ခါကိုမစားစက်နဲ့နဲ့လုံးလုံးလာကမယူဖြစ်တယ်မြို့ဝင်လို့တယ်ဒါမဲ့မြို့ဝင်နေရဲ့ခံရမယ့်ရိတ်ခါကိုသူမခံဘူးဖြစ်တယ်သူရဲ့ကူကြိုးတဲ့သူလို့တာမဟုတ် Make your motive be clear ဒီနဲ့တည်းဟဘ ய ายနိုင်ငံတော်ကိုတီဆောက်တဲ့ခါမှာဘလို့ notification းးးတီဆောက်มาလေဆိုတဲ့အရာမှန်မှုသိတဲ့အရေးကြီးတယ် တို့လူရငါငါနမယ်ကြီးဖို့ငါအောင်မြင်ဖို့ငါပစံများများရဖို့အဲ့လိုလူတွေဖခင်နိုင်ငံတော်မတီးဆောက်နိုင်ဘူးဖြစ်တယ်ဒီဖခင်ရဲ့နိုင်ငံတော်အဲ့အတွက်ဖခင်တခင်နာမတော်အဲ့အတွက်ပဲမတည့်ရချင်လေလူတွေနေဟမိလိုလူတွေအဲ့လိုလူတွေကတော့ဖခင်ချီးမြှောက်အထုံးပြုမှာဖြစ်တယ်မျိုးဝင်ရေခာသူမစားဘူးအဲ့မှာသူဗာပြောလေးဆိုလို့ရှိရင်နော် အိုမအငယ်၁၆မှာဆိုရင်သို့မတစ်ပါးငါသည်မြို့ရိုးကိုအမြဲလုံရဲနေဤငါနှင့်ငါဂျွနိုသည်လေရာကိုမဝဲမြို့ရိုးတည်ခြင်းအမှုကိုဒါဝိုင်းရဲစ조사ကြဤအော်သူကိုရိုင်းကလဲမှတ်ကန်တဲ့နှလုံးသားရှိတယ်သူနဲ့သူလို့တဲ့ဂျွနီကလဲမှတ်ကန်တဲ့နှလုံးသားရှိပြီးတော့အချားရာတွေကိုသူတို့အယုံမဆိုင်ဘူးဖြစ်တယ်လေဝဲမဲ့ကိစ္စတွေအစားကောင်းကောင်းစားမဲ့ကိစ္စတွေ ပါယကြီးလေယမကြီးဦးအရေးကြီးတာဒီမျိုးရိုးကြီးလက်ဆတ်တတ်နိုင်အောင်ဖြစ်တယ်အញ្ញဲဆုံးပြီးဖို့ရန်တွက်ဖြစ်တယ်ကမ်မွန် focus အာယုံဆိုင်တဲ့နေရာမန်ရအောင်အဲ့တော့တို့ဘာလုပ်လဲဆိုတော့မျိုးရိုးကိုတီဆောက်ဖို့ရန်တွက်ပဲတို့အာယုံဆိုင်ပြီးတော့ဝိုင်းပြီးတော့တို့စ조사ပြီးတော့လုပ်တယ်အဲ့ဒီမှာကျွန်တော်တို့စက်ကြည့်မယ်ဆိုလို့ရှင်ငယ်၁၈မှာဆိုရင်နေတိုင်းငါးစပွဲနွား ငါဇပွဲကိုနွားတကောင်ရွေးတော့သူ6ကောင်ကြက်များကိုစင်ရဤဆယ်ရက်တကောင်များဆိုတော့သပြည့်ရေအမျိုးမျိုးကိုလေးတင်ရဤထုံများတော့ကုံတော့လေလူများတို့ဒီပင်မန်းစွာအမှုဆောက်ရတော့ကြောင်းမြို့မွေရိတ်ခါဖို့ငါမတောင်းတနည်းပြပါလေသူရဲ့ဇပွဲမှာအစားသောက်တွေအကောင်းစားသပြည့်ရေတွေထားရတယ်အများကြီးထားရသူတောက်ဖို့မဟုတ်ဘူးသူစီကိုလူတွေအလေလာလို့ဖြစ်တယ်အလုံးသိတဲ့အတမြို့ဝင်ဖြစ်လူပညာတော့သူစီကိုအလေလာမလဲအဲ့ဒီတကြောင်မလို့အဲ့ဒီလူတွေကိုကျွေးရတာ ตัวซาบอแท้ต like, ัวเนี may may ้ยจ้วยบ่ဖြစ်တယ်แต่บะเม้ไอ้โหลမျိုးกုံจะบิเม้เลยตัวไอ้กระทะเนี่ยเม้ไซต์พี่รอปาวินเลยพยานายนักงานโตตีสอบเลยสว่าก็เลยพยาธิการนายนักงานแท้มาพวกเราโกไรไซต์บิ้วชิ้นเนี่ยตีสอบยาเบี้ยเนี่ยสปอนเซอร์ลามะเลยเบี้ยแม้ทอดปั่นจีลามะเลยโหเหมียวดีเหมียวโหลพี่รู้พวกเราตั๋วมาไม่เข้าบุญอะเม้พยาธิการเป้ได้กองจีได้นี่งาโกไรไซต์บิ้วเม้ ဖះနိုင်ရဲ့ကြေပြတ်မှုတဲ့ဆိုငါဘာမှမစုံလုံးမယ်မှန်ကန်တဲ့နှလုံးသားပြိုမှုတဲ့ပြိုယံတော့အရင်ည်းလိုအပ်တာဖြစ်တယ်အဲ့တော့နင်မင်းကအဲ့လိုမျိုးစိုက်ပြပြီး तू လှုပ်တဲ့အခါမှ तू ဆူတောင်းတယ်နင်မင်းအမြဲတမ်းဆူတောင်းနေပုံကူဖြစ်တယ်မှန်ချင်ငယ်ဆက်ကူမှာဘာပြောလဲဆိုရင်ခန်းချင်းငားငယ်ဆက်ကူမှာညှို့ဝင်ရိတ်ခါကူငါမတောင်းအိုးအကျွန်ုပ်ဖះတခင်အီလူတော့အဖို့ကျွန်ုပ်ပြုတ်သည်အတွတ် အစ်ကျွန်ုပ်ကိုအောက်မေ့ရေယေရှုပြုတော်မူပါ။သူလူတွေစီကတော့မတ <laughs> ောင်း။ဒါပေမဲ့ဖခင်စီမှတူတောင်းတယ်။ကိုရောကျွန်ုပ်ကိုအောက်မေ့ပါကျွန်ုပ်ကိုအဲ့ဒီအတွက်ကြောင့်ယေရှုပြုပါ။ခရစ်ခင်ကိုရောရဲ့ကျွန်တော့ပြန်လေကောင်းချီးပေးပါ။လူတွေကောင်းချီးပေးရင်ရနေတယ်။ကိုရောကောင်းချီးပေးရင်တော့ကြွေးဝရတဲ့ကောင်းချီးမျိုးမှာကျွန်တော်ခံစားရမှာစိုးရိမ်ကြီး။အဲ့တော့ဖခင်ရဲ့နိုင်ငံတော်တည်ဆောက်တဲ့သူဖြစ်တယ် မလွှဲပါဘူးနေဟမီနေရမတည့်ရကြည်ပါရင်သူတွေရှိတယ်စไตပြီတော့လာတဲ့သူတွေရှိတယ်သူ့ရဲ့လူမျိုးတွေကပဲပြန်ပြီးအချင်းချင်းရန်ဖြစ်သေးတယ်ပတ်စံမရှိကြလို့ညီးတွားကြသေးတယ်အဲ့ဒီဂျာရဲမဖဲနိုင်ငံတော်ကိုတီဆောက်ရတာမလွှဲပါဘူးအဲ့ဒီပြင်လာကလည်းမယူဘူးယူရင်လည်းမေးမှမပေးနိုင်တာလာကဂျပန်မဲ He doesn't care you ไม่ไหวบุဖြစ်တယ် तू လို့ရမယ့်အရာကို तू မဖြစ်ဖြစ်အောင် तू လုပ်သွားတယ်စုတောင်းခြင်းနဲ့လုပ်တယ်ဖျားအောင်မျောလင့်ခြင်းနဲ့လုပ်တယ်အဲ့လိုမျိုး तू 송ပြတ်တဲ့အခါမှာဘာဖြစ်လဲဆိုရင်အခန့်ကြီး6အင်း15ရောက်တဲ့အခါအရေး50 ని ని ကြာပြီးမှ ए लु ल ल 1 25ရက်နေတွင် ညို့ကိုလဆတ်တကြဤထိုးတဲ့ရင်းကိုရန်သူတို့ကကြား၍ပပလေပေါင်းဝင်စင်လိုက်နေတော့တပားမျိုးသားအပေါင်းတို့သည်မြို့ရိုးကိုမြင်သောအခါရှက်ကြောက်ခြင်းတို့ရောက်ကြ၏အကြောင်းမူကားထိုအမှုကိုငါတို့၏ဖခင်အခွင့်နှင့်ပြီးကြောင်းကိုယိပ်မိကြ၏ဟာလေလုယာနောက်ဆုံးမှာမြို့ရိုးကြီးပြီးဆုံးသွားတယ် ပြိစုံမွားတဲ့ကသူကို깨ရတဲ့ယန္တူတွေသူကိုပြစ်တင်ခဲ့တဲ့ယန္တူတွေချိန်ချောက်တဲ့ယန္တူတွေပဝင်းခြင်းမှာနေတဲ့ယန္တူတွေဒုက္ခပေးတဲ့ယန္တူတွေအားလုံးကဖရားကအခွင့်နဲ့ပြီးတယ်ဆိုတော့ကိုရိတ်မိကြတယ်ဖရားရဲ့ဘုံတော့ထင်ရှားလာတယ်ကြီးပါတဲ့မြို့ယိုးကြီးကိုတီဆောက်တဲ့အခါကျမတို့ဖရားရဲ့နိုင်ငံတော်ကိုတီဆောက်တဲ့အခါမဖြစ်နိုင်တဲ့အရာတွေတဲကနေကျမတို့လို့တဲ့အခါ ဖခင်ရဲ့အခွင့်ကြောင့်မလို့ဖြစ်လာရဲစွာပေါ့လူတွေမြင်ပြီးတော့ဖခင်ရဲ့ဘုန်းတော်ဟာကြီးစွာထင်ရှားမှဖြစ်တယ်။အာမင်အဲ့ဒီညီကိုမှောင်မှတော့ဒီကာလမှာကျွန်တော်တို့ဖခင်ရဲ့နိုင်ငံတော်ကိုတည်ဆောက်ရမယ်။ရက်လိုက်ဖို့မဟုတ်။ No ကျွန်တော်တို့မရက်ဖို့ဖြစ်တယ်။ဆက်လက်ပြီးဖခင်ရဲ့နိုင်ငံတော်တည်ဆောက်သွားမှဖြစ်တယ်။ဖခင်ရဲ့လူတွေဖြစ်တဲ့အတွက်ဖခင်ကပေးထားတဲ့အခွင့်နဲ့ကျွန်တော်တို့ဟာဖခင်လုံခိုင်းထားတဲ့ eu engilite ao hopio gene de bae ro phit si chen bo yesu pya ma jwa la khin ma thi chu maru lou saw ni ya o ma phit de chu maru a lo myo lou de a kha ma chu maru twa de lan ma akak khe de shi ya ma chu maru phaya ye ma sa chen mu myo le mi yong ji pi lo chu maru a duwa twa ma phit de haleluya abe song be je jaya ကျွန်တော်တို့မှာဒီကာလတဲမှာရရဲ့နိ आ, ုင်ငံတော်ကိုဆက်လက်ပြီးတည်ဆောက်ဖို့ရန်အတွက်ပဲဆက်ကပ်မယ်နေဟမိလိုပဲအခြေအနေတွေကြောင့်မို့လို့ရပ်လိုက်ဖို့မဟုတ်ဆက်ပြီးတော့တည်ဆောက်ဦးမယ်အာမင်အကယ်လို့မေးစွေအဲ့ဒီအတွက်ကြောင့်မို့လို့တည့်ရတတာကိုဒီကေဖိယားရဲ့နိုင်ငံတော်အတွက်ကျွန်တော်တို့မှာဆက်ပြီးတော့ဆက်ကပ်မယ်အရင်တုန်းကတော့ဖိယားနိုင်ငံတော်ကိုကျွန်တော်တို့မှာဆက်လက်ပြီးတည်ဆောက်တဲ့သူလုံနိုင်မှာမလားလို့ကြောက်ဖို့ထင်ခဲ့တယ်ဒါပေမဲ့ဒီနေ့မှပြန်ပြီးတော့ဆက်ကပ်ခြင်းတယ် ကျွန်တော်ကျမရဲ့အသက်တာဆိုရင်ရှိရတဲ့များတဲ့လက်ကိုမြောက်တာပါမဆက်ကတ်ခြင်းတွေ၄မမြောက်ပါနဲ့ဆက်ကတ်ခြင်းတွေပဲဆက်ကပ်ပါအားပေးခြင်းနဲ့ဖခင်ကနောက်စီရမဟုတ်ဘူးဖြစ်တယ်ဖခင်သိမောင်းမှာတကယ်ဆုတောင်းနေဆိုရင်တော့နှလုံးသားအကျွေးမဲ့တောင်းစီခြင်းအာမင်အော်ဖခင်ကကျွန်မလွန်ခဲ့တဲ့စက်တနစ်ကျော်ကကျွန်မဖခင်ရဲ့ရှေ့မှောက်မှာဆုတောင်းတယ်ကိုရောကျွန်မကိုတောင်းပါကျွန်မမှန်ကန်တဲ့နှလုံးသားနဲ့ နေမိတောင်းခဲ့တယ်လို့ပဲကျမတောင်းတယ်။တောင်းတဲ့အခါဘုရားသခင်ကအဲ့ဒီတောင်းတဲ့တောင်းကိုကြားပြီးတော့ဘာမှမဟုတ်ပါဘူးကျမ။ဘုရားသခင်အုံပြုခဲ့။ဒရစ်တလေးမှန်ကန်စွာနဲ့ဘုရားသခင်ကိုအဆက်အမံပြောမယ်။ကိုရောကျွန်တော်ကိုသုံးမှာကျမကိုသုံးမှာအဆက်အမံပြောမယ်။အခက်ခဲနဲ့ကြုံရရင်လည်းမရက်ဖယ်နဲ့ဘုရားရဲ့နိုင်ငံတော်နဲ့ဖြောင့်မခြင်းကိုသင်ရှင်းဥ်စွာရှာမယ်။လက်တွေ့စုတောင်းမယ်။လက်တွေ့သွားမယ်။ လက်တွေ့ဟောပြောမယ်ကျွန်တော်ဂျမရဆုံးဖြတ်တဲ့ဆိုရင်ကျွန်မနဲ့ဒီနေ့မှာအတူဆက်ကပ်စီချင်းတယ်ကျွန်မနားလေရင်ဒီနေ့နိုကုဘတ်တော်ကလူတိုင်းတွက်ဟုတ်ချင်မှာဟုတ်တဲ့ဘုရားကောင်းကြီးပေးမယ်တင်ကိုဘုရားတစ်ခင်မဆံ့မယ်ဆိုလို့တရားဟောချက်မျိုးတော့မဟုတ်ပါနေမိလိုမျိုးဘဝတက်တာဘုရားနိုင်ငံတော်တီဆောက်ဖို့ရန်အတွက်ခက်ခဲတဲ့အချိန်မှာခက်ခဲတဲ့ကာလကြီးမှာနေမိတော့ဆော်လေးချိန်မှာစီးပွားရေးတွေမဖွင့်ပြိုးသေးဘူးဖြစ် ကုန်ွယ်ရည်တွေနိုင်ငံထဲမှာမရှိသေး Economic Macau နဲ့အချင်းဖြစ်တယ်ဒါပေမဲ့အဲ့လိုကာလမျိုးမှာဖခင်နိုင်ငံတော်တီဆောက်ဖို့ဆုံးဖြတ်ခဲ့တဲ့နေမိလောကျွန်တော် جماعه ဆုံးဖြတ်တယ်ဖခင်တခင်အထုံးပြုပါကိုတို့ဘုံတို့အတွက်သုံးပါစကတ်ချင်တဲ့သူတွေ جماعه ਨੇ အတူစကတ်ရအောင်အာမင်အဲ့တော့ရှိတဲ့ညမှာလက်ကမြောက်ထားပါ جماعه တန်ပေါ်မှာဖခင်နေအမီဂိုညနေသာပေးတယ်လို့ပဲ ဘုရားကကြည်မာရမျက်နှာသာပေးလာဖို့တော့ကျွန်မဆုတောင်းပေးခြင်း။ဘုရားကဒီကောတော့ထမှာတမီးဆုတောင်းပါလေ။ဒီမှာကြည်ရှုနေကြတဲ့ညီကောင်မတို့အားဒီလောက်ပဲတော့4ညီကောင်မတယောက်ချင်းစီသာ။ရှိတဲ့နေရာမှာကိုရောသတို့ရဲ့အပေါ်မှာအောဘွေရဘုရားရဲ့ဝိညာဉ်တော်ကိုတောင်းလောင်းပေးပါ။ဘုရားကသင်တို့တွေဒီကာလကြီးမှာခဲရင်တဲ့ကာလကြီးမှာလေဟမိလိုပဲကိုရောနိုင်ငံတော်ကိုတိဆောက်ဖို့ရန်တော့သင်တို့စုံပြချချကြပါလေကိုရော။ ခရစ်တော်ရဲ့နိုင်ငံတော်ဟာဘယ်တော့မှမရက်တံ့သွားပါဘူး your kingdom will be no end တာဝရကာလတိုင်းအောင်တည်မယ့်နိုင်ငံတော်ဖြစ်ပါလေအဖာထိုနိုင်ငံတော်ရဲ့တာဓမီရင်ထိုနိုင်ငံတော်ရဲ့လူတွေဟာလည်းပဲဖခင်ရဲ့နိုင်ငံတော်အတွက်ဆက်လက်အမှုတော်ဆောင်တဲ့အရာဘယ်တော့မှမရက်တံ့သွားပါဘူး ကိုရောစူတောင်းနေရကိုရောချီမနေရကိုရောယူဝင်းကြီးလေဟိုရေရကိုရင်တော့ဘဘတော်လေးတမတရားကိုဟောပြောတဲ့နေရာနေတပဲ့တော်မွေးတိုးလေးရပြမလို့ဘယ်တော့မှမရက်တတ်သွားပါဘူးကိုရောကိုရောမာယူတဲ့နေရာတွေကိုជីမိတဲ့နေရာကနေသမီးတို့ကိုပြန်လဲဆွေးခေါ်ပါပြန်လဲပြီးကိုရောကိုပဲជីတက်စီပါပါသမီးစူတောင်းပါတယ်တို့ရဲ့အပေါ်မှာ traditional wedding a Cinderella တဘဝဝါလိုအထူးမြဲတဲ့ဓာရီကိုပေးပါ သူတ <t> ိ <t> ု့ကအသုံးပြုတော်မူပါလူပေါင်းမြောက်များစွာဟာသူတို့ကကြည်ပြီးတော့ဖရရဲ့ဘုံတော်ကိုမြင်လာရတဲ့ပုံကိုဖြစ်စေပါ သမီးယုံကြည်ပါတယ်ကိုတော့ဒီကာလစစ်တကြီးကိုပြင်ဆင်နေပါတယ်နေဟမိလိုမျိုးစစ်တဲ့တီအိုးယောရှုလိုမျိုးစစ်တဲ့တီအိုးတကယ်ဘုရားအတွက်အသက်ရှင်မဲ့ဘလို့အချိန်လေးပဲဖြစ်ဖြစ်ငါတို့မတက်ရမယ်ဘုရားသခင်ရဲ့အမှုဝယ်ငါတို့ဆောက်မယ်ငါနဲ့ငါအိမ်သားမှုကဘုရားသခင်ဟောပဲဝတ်ပြုမယ်ဆိုတော့လူတွေဘုရားသခင်ပေါ်ထွက်စေတာအဲ့လိုစစ်တီတော်တွေများသောကိုတော့ပြင်ဆင်နေတဲ့အကြောင်းခြေဆုတဲ့လေအချိန်လေးကောင်းမှကိုရောနောက်လိုက်တာမဟုတ်ပါ ထိုင်းရတဲ့အချိန်လီမှာပဲဆူတောင်းခြင်းနဲ့ယုံကြည်ခြင်းနဲ့ကိုရောနော့ကိုလိုက်တဲ့ပုံကိုဖြည့်စီပါအဖာဖရားတို့။တမီးဆုတောင်းပါလေ။သူတို့ကကိုရောဘုန်းတော်အတွက်အုံပြုတော်မူကုန်။သူတို့ရဲ့အသက်တာမှန်ကန်တဲ့တမာတရားကိုပဲအမြဲတမ်းဟောတဲ့အသက်တာဖြစ်စီပါ။သူတို့ရဲ့အသက်တာကကိုရောပြောခြင်းနဲ့နှုတ်ကပါစကားကိုနူရဲကိုပြောတဲ့အသက်တာဖြစ်စီပါ။သူတို့ရဲ့အသက်တာကကိုရောဒီမြေကြီးမှာခိုင်းတာတဲ့မဟာစေခိုင်းချက်ကိုပြည့်စုံအောင်အသက်ရှင်နိုင်တဲ့သူတွေဖြစ်စီပါတော့။ကိုရောကိုယေရှုတဲ့ သူတို့ပမတန်ရှင်းတော့မင်းတို့ PSN တက်တယ်ပာဝါလိုမျက်နှာသာပေးပါကိုတို့နိုင်ငံတော်ရဲ့ရှေ့ထောက်မှခြင်းကိုရှေးဥစား share တို့ကနောက်မှထိုးအရာတွေကိုပေးခြင်းခံရမယ်လို့ကိုတို့ပြောတဲ့တိုင်နောက်မှထိုးအရာတွေကိုအိုးကိုတို့မျက်နှာသာရတယ်။အိုးထောက်ပံ့ခြင်းနေကိုတို့ဒီဒဂုံးနမိတ်လက္ခဏာတွေကိုတို့ရဲ့နမိတ်လက္ခဏာပြုတ်ခြင်းနေထိုးအရာတွေတို့ရဲ့တက်တာမှာတက်ရောက်လာစေပါနေရယူပါအဖအအိုးဘွေ new generation အင်းနဲ့ကိုတို့အသုံးပြပါမည်ကြောင့်သတိစွတ်တော်ပါれကိုရလက်တော်တွေမှာအံ့နံပါれအအိုးဘွေ ကိုဘုန်းကြီးတဲ့အရာလောကတစ်ခုလုံးကမြင်ဖို့ရံအတွက်ကိုတော်ဒီလူတွေကိုအတော့ပြုပါမြင့်အကြောင်းတိဆက်ကအနဆုတောင်းလေခါမှာယေရှုဘုရားနာမ၌ဆက်ကအနဆုတောင်းပါလေဖာအာမင်ဟာလေလုယအာမင်ကျွန်မယုံကြည်တယ်မြေကိုမမတို့တဲ့လို့ခရစ်ခင်အောပရအုံပြမှာဖြစ်တယ်လူမျောက်မျောက်များဆိုဟာတဲ့အပြည့်ခရစ်တော်ကိုသိလာလိမ့်မယ်တိုင်းနေချင်တိုင်းနေချီတို့သူလေ တားနေကြလို့တို့တွေတထတဲ့ ਨਹੀਂ जायें ခရတုံးနဲ့နေဆက်ပြီးတဲ့ပုံကူဖြစ်လာတယ်သင်ဒီနေ့မှာဆက်ကက်ခဲတဲ့အကြောင်းဖရားတင်ကြားတယ်ဖရားကတန်အုံပြုมาဖြစ်တယ်ဟာလေလုယာယေရှုတင်နေအရောက်ချင်းစင်ကိုဖရားတင်ကောင်းကြီးပေးပါစေ